အလုံးမဲ့မင်္ဂလာပါရှင်။ဘာမီကူစတူရနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မေရုချန်နယ်နဲ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီဆက်ကရေးသားထားတဲ့အပိစာမျက်စာလမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါရစေ။ကဘာပေါ်ရှိနေရအတော်များများမှာတသိတရေ6လမ်းမွေနဲ့ပတ်သက်ပြီးအဖြစ်ပြက်ပေါင်းများများစွာရှိကြလေတယ်။တရေအချောက်ဆုံးနေရာတွေ၊နန်းတော်တွေ၊အိမ်ကြီးတွေရှိကြတယ်။တရေအချောက်ဆုံးနေရာတွေမှာနန်းတော်အိမ်တွေ၊တံတားမီးပြတိုက်၊ဘူတာရောတတော်တွေပါလေရဲ့အများအပြင်တော့လန်ဒန်မြို့မှာရှိတဲ့နန်းတော်နဲ့ရှေးတိုက်ကြီးတွေမှာတစေတရေ6လက်မှုအများဆုံးနေရာတွေမှာပါဝင်တယ်တစေတရေ6လက်မှုတွေနဲ့ပတ်သက်ပြီးအထူးထင်ရှားတဲ့နေရာမှာလန်ဒန်မြို့လေကလန်ဒန်မြို့စင်းလို့ခေါ်တဲ့နန်းတော်အောင်ကြီးဖြစ်လေရဲ့ကမ္ဘာနေရာအနှံ့ပြားမှာတစေတရေ6လက်နဲ့ပုံနကားတိုက်တဲ့အိမ်ကြီးတွေရှိတယ်လို့နေထိုင်သူတွေတယောက်ပြီးတယောက်တည်ဆုံကြရဲ့အိမ်ကြီးတစ်လုံးလည်းရှိလေရဲ့စစ်ပီးစားအချိန်ကာလလောက်ကစစ်တွေဘက်မှရှိခဲ့မှုတဲ့နရဏီသင်္ခဆိုင်ကြီးဖြစ်လေရဲ့နရဏီသင်္ခဆိုင်ကြီးမှာရှင်းနစ်ပေါင်းများစွာကလေးကစစ်တွေမျိုးကန္နာဘက်တနေရာမှာရှိခဲ့တယ်။အချိန်ကာလမှာ1950ဝန်းကျင်ဖြစ်တာကြောင့်စစ်တွေမျိုးမှာစီစီကကမရှိလာသေး။ဘာလို့လဲဆိုတော့စစ်တွေကတမျိုးလုံးမီးလောင်ပျက်စီးခဲ့တာကြောင့်ပဲ။နေထိုင်ကြသူတို့မှလည်းရှားသမားပစ္စည်းတွေသေဆောင်ပြီးတခြားဒေသတွေရွှေ့ပြောင်းသွားကြတယ်။စစ်ပေးကလာနှစ်နှစ်ကျော်အချိန်ကာလအထိစစ်တွေမျိုးတွေမှာနေထိုင်မဲ့သူမရှိပဲတစားပြင်တပွဲရှိခဲ့လေရဲ့တမျိုးလုံးမီးလောင်တဲ့ခံရရတဲ့အိမ်ပြက်အစာဥပြက်တွေတိုက်အိုကြီးတွေတိုက်ဆွေးတိုက်ပြက်တွေပဲရှိကြတယ်စစ်ကာလပြီးသွားတဲ့1948ခုနှစ်နောက်ပိုင်းရောက်တော့မှလလုံလက်စားအရက်သားတွေပြန်ရောက်လာပြီးပြန်လည်နေထိုင်လာတယ်မူလနေရာဟောင်းတွေကိုမပြုတ်ပြင်နိုင်ပဲအပြုတ်အပြက်တွေချမှာပဲတဲအိမ်တွေဆောက်လုံနေလာတယ်1950လောက်ရောက်တော့မှတဲအိမ်တွေချာမှာပြင်တော်ဝင်အချို့နဲ့တိုက်တော်ဝင်အချို့ပေါ်ပေါက်လာတယ်။နောက်ပိုင်းမှာတော့ဆက်ရိုးကြချောင်းတက်ရှောင်းနဲ့ဈေးကြီးရှိတဲ့နေရာမှာလူနေထိုင်မှုများပြားလာတယ်။ကလတန်မြေကမ်းပါနဲ့မောလိပ်အိုတန်မိဆန်ရှူပစားရရွာတွေပေါ်ပေါက်လာပြီးနေထိုင်တဲ့လလုလဆာဝေးပူပြီးများပြားလာတယ်။စီးပွားရေးလုပ်ငန်းတွေလည်းတိုးတက်လာတယ်။မြို့တောင်ဘက်မှာတော့လူကြီးတိတ်မများပဲငွေကြေးချမ်းသာသူတို့ပဲတီးကြနေထိုင်ကြတယ်။စစ်ဘေးစစ်တပ်တွေပြီးသွားတဲ့အခါမှာစစ်တွေမြို့မှာနေထိုင်သူတွေရှိနေပြီးပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်ကိုင်ကြတယ်။စစ်တွေမြို့တောင်ဘက်ပိုင်းတကြောမှာတော့နေထိုင်သူတိတ်မများသေး။ထို့အချိန်ကာလကတောင်ကုန်းတစ်ခုပေါ်မှာထီထီမမတည်ဆောက်ထားတဲ့နရဏီသင်္ကဆိုင်တော်ရတည်ရှိနေခဲ့တယ်။စစ်ကာလအတွင်းမှာတော့မူလပိုင်ရှင်တွေကဘင်္ဂလားဘက်ကိုပြန်သွားတာကြောင့်နေထိုင်မဲ့သူမရှိတဲ့နောက်ပိုင်းအင်္ဂလိပ်စစ်ဗိုလ်နဲ့အရာရှိတွေနေထိုင်တဲ့ဖိုတဲရိတ်သာဖြစ်ခဲ့လေတယ်။စစ်တုပ်ပန်းတွေနဲ့အကျဉ်းသားအတော်များများတို့စစ်ဆေးတုပ်တင်တဲ့နေရာလည်းဖြစ်ခဲ့တယ်။မြန်မာနိုင်ငံလူလက်ရာကာစားအချိန်ထိထိုအိမ်မှနေထိုင်ရသူမရှိပဲဒီအတိုင်းပဲရှိခဲ့လေ။ထိုအိမ်မှတောင်ကုန်းအမြင့်ပေါ်မှာတည်ဆောက်ထားတာကြောင့်ပင်လယ်ထဲမှာခီးသွားလာသူတွေကအဝေးကလမ်းမြင်နေရတယ်။နရဏီသင်္ခဆိုင်အိမ်တော်ရှိရာနေရာမှာစစ်တွေမျိုးတောင်ပတ်ဆုံးဘက်မှာရှိရဲ့ဗုဒ္ဓမောင်းနဲ့လည်းမဝေးလာပဲ1950လောက်ရောက်တော့မိသားစုတစုပြောင်းရွှေ့လာတယ်။လူအဆက်အသွယ်နဲ့ရောက်လာပြီးနေထိုင်တာတော့ပအဝန်းကျင်ကစိတ်မဝင်စားထိုအိမ်ကိုပြောင်းရွှေ့လာတဲ့မိသားစုတွေမှာရခိုင်ပေးသွားသူဖြစ်ပြီးတော့မိသားစုကများပြားလေတယ်ထိုအိမ်ရဲ့အရှင်သခင်မှာဦးမောင်လင်းဖြစ်လေတယ်အသက်60ကျော်ရွယ်ရှိပြီးစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်လေတယ်စံစဘာလုပ်ငန်းအယောင်းဝယ်လုပ်ငန်းတွေနဲ့ချမ်းသာနေသူဖြစ်လေတယ်ရှန်ကုံမြို့ကဖန်ကြီးမှာငွေတွေအများအများအနှံထားတယ်စူဆောင်းထားတဲ့ရွှေတုံးတွေကိုလည်းထိုဘက်မှာတမီဖြစ်သူခင်မျိုးနွယ်နာမည်နဲ့ထားလေရယ်။စာကျုပ်စာနဲ့တွေကိုတော့ရှေ့နေဖြစ်သူစီမှာထားလေရယ်။ဦးမလွန်ကဘင်္ဂလားဒေ့ရှ်ဘက်ကလာရခိုင်လူမျိုးဖြစ်တာကြောင့်စီးပွားရေးလုပ်ရမှာလက်မြင်ရုံမသာစိတ်ဆက်သေးကြလာတယ်။ဦးမလွန်မှာဇနီးဖြစ်သူဒေါ်ခိုင်ဦးနဲ့တမီဖြစ်သူခင်မျိုးနွယ်လိုရှိလေရယ်။ခင်မျိုးနွယ်အသက်25နှစ်အရွယ်ရှိပြီးလှပချောမောတယ်။သူမကဖခင်ဖြစ်သူရဲ့စည်ရင်းတွေကိုကန့်တွယ်ထိမ့်သိမ့်ရတယ်။ဦးမလွန်ကတခြားနေရာတွေမရွေပဲနရဏီသင်္ကဆိုင်ကိုယူရခြင်းမှာအကြောင်းအမျိုးမျိုးရှိလေရယ်ပထမအချက်ကပင်လယ်ကမ်းခြေနဲ့နေရာကြောင့်ဖြစ်လေရယ်နောက်တစ်ချက်ကတော့ကျယ်ဝန်းတာကြောင့်ဖြစ်လေရယ်သူတို့မိသားစုမှာ3ယောက်ပဲရှိပေမဲ့သူတို့နဲ့အတူနေတဲ့ဆွေမျိုးသားချင်းတွေရှိကြတယ်သူတို့ကနရဏီသင်္ကဆိုင်ကြီးရဲ့တရားဝင်မိသားစုတွေဖြစ်ကြလေရယ်ဦးမင်းတင်မှာအသက်50ကျော်ရွယ်ရှိပြီးဦးမောင်လွင်နဲ့ညီကိုတော်တယ်ဦးမင်းတင်ကဦးမောင်လွင်ရဲ့စီးပွားရေးကိုကိုယ်စလေအဖြစ်ဆောင်ရွက်ပေးပြီးရှေ့အခါဦးမောင်လွင်တို့မိသားစုနဲ့အတူပူပေါင်းနေထိုင်တယ်။ဦးမောင်လွင်ကမိမိတို့အရက်ဒေသမှာမဟုတ်ပဲတခြားအရက်ဒေသမှာလာနေတဲ့အခါအ
အဆစအရာရာဦးမင်းတင်အာကိုအထားပြုပြီးနေထိုင်လေဦးမင်းတင်မှာမိသားစုရှိရယ်ဇနီးဖြစ်သူတည်ဆုံသွားပြီးရနာတားတယောက်တမီးတယောက်ကြံခဲ့လေတမီးဖြစ်သူကခင်မျိုးသွက်ဖြစ်ပြီးအသက်30ဝန်းကျင်ရှိလေသူရဲ့ယောက်ျားမှာဦးကျော်ဝေဆိုတဲ့ငွေကြေးချမ်းသာသူဖြစ်လေဦးကျော်ဝေမှာအရက်တကာလဲပြီးစီးပွားရေးလုပ်တယ်မိသားစုရဲ့နေမျိုးတစ်မျိုးမှာနေထိုင်ပြီးငွေကြေးချမ်းသာကြတယ်တကယ်တော့ဦးကျော်ဝေမှာစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်တာကြောင့်ဦးလို့တက်ခေါ်ရပါမယ်အသက်30ကျော်ပဲရှိသေးတယ်ဦးကျော်ဝေမှာမောင်နှမနှစ်ယောက်ပဲရှိလေတယ်နောက်တော့ဦးကျော်ဝေမိဘတွေမှာရှေးစဉ်နောက်စစ်သိဆုံးခဲ့ကြတယ်သိဆုံးသွားပြီးရဲ့နောက်မိဘတွေကျန်တဲ့ပစ္စည်းတွေရောင်းချပြီးမောင်နှမနှစ်ယောက်အမွေယူကြလေရအတော်ရလိုက်တယ်မိဘတွေမရှိရတဲ့အခါမှာဦးကျော်ဝေကခင်မျိုးသွန်နဲ့လာနေတယ်ဦးမင်းတင်မှာစနေဖြစ်သူသိဆုံးမရဲ့နောက်မှာခင်မျိုးသွန်အပြင်သားတစ်ယောက်ရှိသေးတယ်ထွန်းအောင်ခိုင်ဖြစ်ပြီးအသက်25ဝန်းကျင်ပဲရှိသေးတယ်ထွန်းအောင်ခိုင်ကဘာအလုံးမှမမေ့ရမလို့နရနီသင်္ခဆိုင်ကြီးရောက်လာပြီးရဲ့နောက်ပိုင်းမှာစစ်တွေတစ်မျိုးလုံးကတတိသားတစ်ယောက်ကိုစိတ်ဝင်စားကြတယ်အမျိုးသမီးအတော်များများလည်းရှုပ်ရချောမောပြီးငွေကြေးသုံးဆွနိုင်တဲ့ထွန်းအောင်ခါကိုစိတ်ဝင်စားတယ်။ထိုမင်းကလေးတွေမှာအချမ်းသာဆုံးစည်ရင်းဝယ်ဖြစ်တဲ့ဆန်ဆက်တတိတယောက်ရဲ့တမီးမေရီကျော်ရောက်အောင်ယူခဲ့တယ်။သူတို့မင်္ဂလာဆောင်တော့မေရီကျော်မိဘတွေကစိတ်တဆင်စာလောက်ဖွဲ့ပေးလိုက်တယ်။ထိုစိတ်တဆင်စာကိုတော့မိဘတွေအမွေဖြစ်တာကြောင့်မေရီကျော်ကတင်ထားလိုက်တယ်။ဒါကဦးမင်းတင်တဲ့သက်ဆိုင်တဲ့မိသားစုအကြောင်းခင်မျိုးသွန်းနဲ့ထွန်းအောင်ခိုင်တို့မှလည်းအိမ်နောက်ကြပြီးနောက်မှာပဲတခြားအောင်ရွှေ့ပြောင်းမနေပဲနရနီသင်္ကဆိုင်ကြီးမှာပူပေါင်းနေထိုင်ကြတယ်။အိမ်မှာနှစ်ထပ်ဖြစ်ပြီးတော့ကျဲဝန်းလာတာကြောင့်မမျိုးအခန်းတွေနဲ့တီးခြားနေထိုင်ကြတယ်။ဦးမောင်နှင်ဒေါ်ခိုင်ဦးနဲ့တမီးဖြစ်သူခင်မျိုးနွယ်တို့ကအပေါ်ထက်မှနေရယ်။အရင်ကတည်းကကျဲမကြီးတင့်မကောင်းလာတဲ့ဒေါ်ခိုင်ဦးမှာနရနီသင်္ကဆိုင်ကြီးကိုပြောင်းရွှေ့လာပြီးနောက်အခြေအနေကတစ်နှစ်တခြားဆိုးွားလာတယ်။စစ်တွေမျိုးမှလည်းဆရာဝန်များများမရှိ။ဒါကြောင့်ရှေ့ရဆရာဝန်တွေနဲ့ခေါ်ယူကူတာနေရတယ်။တနေ့တော့ဦးမောင်လည်းအလုတ်ကပြန်လာတယ်။သူကအလုတ်ကိစ္စနဲ့ခိထွက်သွားရင်တရက်နှစ်ရက်ကြာလေးရှိရ။အခုပြန်ရောက်လာလာချင်းအခန်းထဲဝင်ပြီးစနေဖြစ်သူအခြေအနေကိုကြည့်တော့အံ့ဩဖွယ်ရမတွေ့ရ။ကတိမင်းမဝင်ထိုင်ပြီးတော့အခြေအနေကိုမေးမြန်းရတယ်။မင်းကျမ်းမရဲ့အခြေအနေသိမကောင်းလား။ဒီမှာကုလို့အဆင်မပြေရင်ရှန်ကုန်မရှိတဲ့ဆရာဝန်တွေနဲ့ကုမလား။ရှင်ပြန်လာပြီလား။အလုတ်အကောင်ရောအဆင်ပြေရဲ့လား။ကျွန်မပြောချင်ရှိရဲ့ညာဘက်ရောက်လာရင်ဒီအိမ်အောက်ထပ်ကစူးစူးဝါအော်တန်တွေကြားရတယ်အောက်ထပ်မှာနေတဲ့သူတွေအတန်လားမဟုတ်ဘူးကေဘာယူပါနဲ့အော်ဟစ်အကူကြီးတောင်းတဲ့အတန်တွေအဲ့ဒီအတန်တွေကြားရင်ကျွန်မအိမ်မရတော့နောက်ပြီးအပြင်ဘက်ကရှောက်သွားနေတဲ့ခြေတန်တွေလည်းကြားရတယ်တညကတော့မှန်တကားအပြင်ဘက်ကလာချောင်းကြည့်နေရဲ့ကြောက်စရာကောင်းတဲ့မျက်နှာယူတွေ့လိုက်ရတယ်သူကသူ့စီလာဖို့အတင်းခေါ်နေတာမင်းစိတ်ဆွဲနေလို့ဒါမှမဟုတ်စိတ်ခရောက်ချာချာဖြစ်ပြီးတော့မြင်မိမိရရင်မြင်နေရပါငါခီးသွားတဲ့ရက်တွေမှာတမီးကိုပဲဖြစ်ဖြစ်ဒါမှမဟုတ်အိမ်ပေါ်မှာလေးတွေကိုပဲဖြစ်ဖြစ်အဖော်ခေါ်ထားပါလားဒေါ်ခိုင်ဦးကတော့ဘာမှပြန်မပြောတော့ဘူးဦးမောင်လည်းကတော့ခီးဝေးမသွားတဲ့အချိန်တွေမှာစနီးဖြစ်သူကိုစောက်ရှောက်ပေးတယ်တမီးဖြစ်သူကလည်းနေညမပြတ်ပြုစုပေးတယ်တညမှာတော့ကျမသွားတော့မယ့်အချိန်ရောက်ပြီထင်တယ်ဦးမောင်လည်းကစင်းစရာလုံနေရတယ်လှဲ့ကြည့်လိုက်တယ်။ကတိပေါ်မှာပလက်နေတာနဲ့အိတ်နေတဲ့ဒေါ်ခိုင်ဦးမှာမျက်စိမဖွင့်မေအတန်တော့ကြားနေရတယ်။ကျမမရှိတော့ရင်သမီးလေးကိုဂယူဆိုင်ပေးပါ။သူ့မှာအန်ဒီရီဝိုင်းနေတယ်။နောက်ပြီးရှင့်ကိုရှင်လည်းသူယူဆိုင်ပါ။မင်းဘာရီပြောနေရလဲ။တခြားအကြောင်းတွေဘာမှမတွေ့ပါနဲ့။ကိုကျမရိုးပဲဂယူဆိုင်ပါ။အဲ့လိုပြောနေစမှာစေထားတဲ့တကားအပြင်မှာခြေတန်လို့လိုကြားလာရတယ်။စပွဲပေါ်မှာခြားတာလက်နေမျိုးယူပြီးနားဆင်လိုက်တယ်။အိမ်ကြီးအပေါ်တမှာသူတို့လင်မြနေတဲ့တခန်းနဲ့ခင်မျိုးနွယ်အခန်းမဲရှိပြီးကြံမိသားစုတွေကအောက်ထပ်မှာနေကြတာ။အပြင်ကိုထွက်ကြည့်လိုက်တော့အဝင်းနဲ့ကြီးထုံတာလူတယောက်မှာလှေကားရှိရာဘက်ကိုရှောက်သွားတယ်။ဘသူလဲလို့ပြောပြောဆိုဆိုနဲ့လက်နေမီနဲ့ထိုးကြည့်လိုက်တယ်။ထို့အခါလှေကားထိပ်မှရောက်နေသူကနောက်ကိုလှည့်ကြည့်ပြီးသွားဖြဲ့ပြတယ်။သူ့တသက်မှာဒီလောက်ကြောက်စရာကောင်းတဲ့မျက်နှာမျိုးမတွေ့ဘူးလားကြောက်လန့်ဖြန့်သွားလေလက်နဲ့မိအောင်တော့ပြန်ပိတ်လိုက်ရတယ်မိမိတ်လိုက်တဲ့အချိန်မှာပဲမမက်တဲ့တံရဖြတ်ခနဲပြောက်သွားလေထို့အခါဇဝေဇဝါနဲ့အခန်းထဲပြန်ဝင်လာတယ်ကတိန်ပေါ်ကြည့်လိုက်တော့လေဒေါ်ခိုင်ကမလုံးမရှက်ငြိမ်သက်နေတယ်ဒါကြောင့်ကတိန်ဘေးကိုသွားပြီးအချိန်လေးကြည့်လိုက်တယ်ဒေါ်ခိုင်ဦးတယောက်အသက်မရှိတော့ဘူးဦးမောင်လည်းကပွင့်နေတဲ့တကားရှိအောင်ကြည့်လိုက်တော့သ
ထိုနေရာဘက်ကပင်လယ်ဘက်ကိုပြန်ထွက်သွားတဲ့ငမဲကြီးတစ်ကောင်တွေ့လိုက်ရတယ်။နရဏီသင်္ကအိမ်ကိုရောက်လာပြီးမှဥစွာတည်ဆုံးသွားသူမှာဒေါ်ခိုင်ဦးဖြစ်လေတယ်။ဒေါ်ခိုင်ဦးတည်သွားပြီးရဲ့နောက်မှာဥမောင်လွင်ဟာသူပိုင်ဆိုင်တဲ့အမွေပစ္စည်းတွေအားလုံးတမိဖြစ်သူခင်မျိုးနဲ့နာမည်နဲ့လွှဲအပ်ထားလေတယ်။ရှေးနေဦးအောင်ကျော်ကထိမ့်သိမ်းထားပြီးအတွင်းပစ္စည်းဖြစ်တဲ့ရေတနာတွေကိုရှန်ကုန်းမြို့မှာရှိရဲ့ဖမ်းမှာအနှံထားတယ်။ဒီလိုအနှံထားတာကိုဥမင်းတင်တို့မိသားစုတွေကဖုံဝင်မကြ။ခင်မျိုးနဲ့လည်းလိမ္မာကြီးကြရှိရဲ့သူမအနေနဲ့ရရှိရဲ့ပစ္စည်းကိုစိတ်ဝင်စားပဲဖခင်ဖြစ်သူစိတ်ချမ်းသာဖို့ပဲနေထိုင်နေတယ်။လုပ်ငန်းတွေကိုဦးစီးလုပ်ကနေဦးမင်းတင်ကိုယ်တိုင်အတုံးအဖြုံကြည့်ရကြမကြခနာဆိုတဲ့လိုငွေစည်ရင်းတွေကွာနေတတ်တယ်။ထို့အကြောင်းဦးမောင်လည်းသိပေမဲ့ညီဖြစ်သူကိုတင်းတင်းမမာပြောဆိုချင်တော့မရှိ။ဦးမင်းတင်ကအတုံးအဖြုံများတယ်လို့တားနဲ့သမီးတို့ကလည်းဘာအလုံးမှမလုပ်ပဲရှိသမျှထိုင်ဖြုံးနေကြတာ။ဦးမောင်လည်းအိမ်ရအခြေအနေကိုသိတဲ့လောက်သိရကြလုပ်ငန်းအတော်များများကိုဦးမင်းတင်အောင်တိတ်မခိုင်းမဲတခြားကိုယ်စားလှယ်နဲ့စီခိုင်းလျက်နောက်ထပ်စိတ်ချတဲ့အခြားလူယုံတွေကိုယ်စားလှယ်တွေနဲ့မန်နေဂျာတွေနဲ့စီခိုင်းလျက်နရဏီသင်္ကဆိုင်ကြီးပေါ်မှာဦးမောင်လင်းတခန်းခင်မျိုးနဲ့တခန်းနေလေတယ်ဒေါ်ခိုင်ဦးမရှိရဲ့နောက်မှာခင်မျိုးတို့ကသူမတယောက်တည်းမနေပဲအဖော်မင်းကလေးတယောက်ကိုခေါ်ထားလျက်တညမှာတော့ခင်မျိုးနယ်ကဖခင်ဖြစ်သူကိုပြောပြတယ်ဖေဖေမမေကိုမကြခဏတွေ့ရတယ်သူကတမိအပေါ်မှာတိတ်ပြီးတန်ရောင်စင်ကြီးရှာတယ်။တမိဒီမှာနေရတာအဆင်ပြေရဲ့လား။စိတ်လုံးကြုံမှုရောရှိရဲ့လား။ရှိပါတယ်ဖေဖေ။ဖေဖေမရှိရင်အောက်ကိုတော့မဆင်းမဲတကားပိတ်ပြီးနေတာ။တမိမကြောက်ပါဘူး။မေမေကကျမစီကိုညာတိုင်းလာတာ။သူကတမိမှာအန်ဒီရီရှိနေလို့ဝေဝေမတော်ပဲဒီမှာပဲနေရလို့ပြောတယ်။သူကဘလို့အန်ဒီရီမျိုးတွေရှိရဲ့လို့ပြောလဲ။ဖေဖေအလုပ်တွေမှာလည်းတစ္ဆာမရှိရဲ့လူတွေရှိရဲ့။တနေ့ကျရင်ဖေဖေကိုအန်ဒီရီပေးမယ်လို့ပြောသွားတာ။ဒါကြောင့်ဖေဖေအတွက်ယုံကြည်ရတဲ့လူတယောက်လူတယ်တဲ့။သမီးအမေမခိုင်ကမိသားစုပေါ်မှာအတော်လေးတန်ရုံးစင်ကြည့်ရပဲ။သူပြောတာတွေကမှန်ပါတယ်။ဒီအိမ်ပေါ်မှာဆွေမျိုးသားချင်းတွေရှိရဲဆိုပေမဲ့အားကိုရတဲ့သူတိတ်မရှိဘူး။သမီးအတွက်ရောဖေဖေအတွက်ပါယုံကြည်အားကိုရတဲ့လူတယောက်လူတယ်။ဖေဖေပြောတာသမီးကိုအိမ်အောင်ချပေးဖို့ပြောနေရလာရင်လောလောဆယ်တော့သမီးအိမ်အောင်မပြုချင်သေးဘူး။ဖေဖေပြောတာဒီသဘောမျိုးမဟုတ်ပါဘူး။အကြောင်းရှင်အားကိုရမယ်လူတယောက်လိုတယ်လို့ပြောတာ။ဒီတပတ်ဖေဖေရန်ကုန်သွားရင်တမိပါလိုက်ခဲ့။ရှင်းနေဦးအောင်ကြောင့်နဲ့တွေ့ပြီးတော့တိုင်မင်စရာတွေရှိတယ်။နောက်တပတ်ရန်ကုန်အလုပ်ကိစ္စနဲ့သွားတဲ့အခါမှာတမိဖြစ်သူကခေါ်သွားလေတယ်။ဦးအောင်ကြောင့်ကအသက်60နှစ်ပါရှိပေမဲ့ဖြက်လက်တော်လက်တဲ့လောက်ကိုင်းလောက်ကန်ရမှလည်းစိတ်ဆက်သေးချလာတယ်။ဦးမောင်လင်းတို့တာအဖနဲ့ဆုံလာပါလား။အလဲတက်တက်ပဲလား။တခြားအလုပ်ကိစ္စရှိလို့လား။ငင်တစ်ခေါက်လာတော့ကလေးကဦးအောင်ကျော်စီမှာအကူအညီတောင်းထားတဲ့ကိစ္စလေအဆင်ပြေပြီလားသိချင်လို့လာတာပါခမရအဲ့အတွက်ယုံကြည်ရတဲ့လူတယောက်ရှာပေးဖို့လားကျွန်တော်နဲ့ယင်းကြီးရဲ့မိတ်ဆွေတယောက်ကိုတော့အကူအညီတောင်းထားပါတယ်သူလည်းစိတ်ဝင်စားပါတယ်အခုခမရတို့ရောက်လာပြီဆိုတော့သူနဲ့တွေ့ပြီးပါမယ်ဒါထက်ဦးမောင်လင်းတို့ကခါတိုင်းတဲနေကြဟိုတယ်မှာပဲတဲရမလားဟုတ်ပါတယ်ဒီလိုလုပ်လေညနေ6နာရီလောက်မှာကျွန်တော်သူ့ကိုခေါ်ပြီး String Hotel ကိုလာခဲ့ပါမယ်ကောင်းပါပြီကုလို့ကုညီပေးတာကျေးဇူးတင်ပါတယ်ဗျာခမရနဲ့ကျွန်တော်เนี่ยဒီလိုပြောမယ့်လူတွေလည်းမဟုတ်ပါဘူးအကြောင်းရှိလာရမယ်ဖြစ်ဖြစ်ကုညီပေးရမှာပေါ့ညနေ6နာရီထိုးတော့ဦးမောင်လင်းတို့စောင့်နေတိတက်အခန်းထဲကိုအဲ့တဲ့နေရောက်ရောက်လာတယ်ဦးမောင်လင်းကမှားထားတာကြောင့်ဟိုတယ်ဝင်တဲ့တယောက်ကလိုက်ပို့ပေးတယ်အခန်းထဲရောက်တော့ဦးအောင်ကျော်ကမိတ်ဆက်ပေးတယ်ဒါကျွန်တော်မိတ်ဆွေနေမောင်မှာသူကဦးမောင်လင်းနဲ့ဒါသမီးခင်မျိုးနွယ်လို့ခေါ်တယ်တွေ့ရတာဝမ်းသာပါတယ်ဗျာဦးအောင်ကျော်ပြပြထားလို့သူတို့အကူအညီတောင်းထားတဲ့ကိစ္စကိုနေမောင်လည်းတည်တည်လောက်တည်ထားပြီဘလို့သဘောထားလဲဆိုတာသိပြရစီကျွန်တော်တည်တည်လောက်တော့သိပါတယ်ဒါပေမဲ့ဝန်ထမ်းသဘောမျိုးနဲ့တော့မလုပ်ပြရစီနဲ့အခက်ခဲရှိနေတဲ့အချိန်မှာဘေးကနေအကူအညီပေးချင်ပါတယ်ဒါပေမဲ့အကူအညီပေးရမှာဘယ်လောက်ထိအချိန်ကြာမှမသိလေတော့ဒီတော်တော်စိတ်မပူပါနဲ့ကျွန်တော်မှနောက်ဆန်နေစရာဘာမှမရှိပါဘူးကျွန်တော်ဆောင်ရွက်စရာမနဲ့မြပြီးအောင်ကူညီသွားပါမယ်ဒါဖြင့်ကျမတို့ပြန်ရင်တပါးလေးလိုက်ခင်ပါလားကျွန်တော်လိုင်းနိုင်အောင်ကြိုးစားပါမယ်ဟိုရောက်ရောကျမတို့အိမ်မှာပဲနေမှာလားမနေပါဘူးဒီလိုအတူတူနေသူတို့ရိပ်မိသွားမှာပေါ့ထို့အခါဦးမောင်လည်းရဒီလိုဆိုရင်တော့ကျုပ်တို့နေတဲ့တောင်ကုန်းတစ်ဝိုက်မှာဘင်္ဂလိုပုံစံဆောက်ထားတဲ့အိမ်တစ်လုံးရှိတယ်မောင်နေမောင်သဘောကျရင်အိမ်မှာနေလို့ရပါတယ်နောက်ထပ်3ရက်ခန့်ကြာတော့ဦးမောင်လည်းတို့သားဖစစ်တွေကိုပြန်လေရနေမောင်လည်းတစ်ခါတည်းလိုက်သွားလေတယ်ညနေပိုင်းမှာရှန်ကုန်ကန်းဆားထွက်လာတဲ့ကံယူရင်သွားတင်မော်ကြီးမှာ
ညာဥပိုင်းအချင်းရောက်တဲ့တည်းရှင်ကုံနဲ့နမိတ်ကမကြော်သေးပြီ။ပင်လယ်ဝါရောက်တော့မှရှင်ကုံမြို့ဘက်ကိုကြည်လာရင်ကောင်းကင်ကိုရှန်တက်လာတဲ့မီးရောင်တွေရွှေရောင်တဝင်းဝင်းနဲ့တင့်တယ်တပ်ပယ်လာတဲ့ရွှေတကုံစီရောမျက်ကြီးကိုဖူးတွေ့ရတယ်။ထို့အချိန်မှာနေမောက်ဘေးကိုလူတယောက်ရောက်လာတယ်။ခင်မျိုးနွယ်ပဲဖြစ်လေ။ဟိုတယ်မှာတော့မပြောလိုက်ရလို့ကိုနီမောက်ကြီးစုတင်တဲ့ကြောင့်လာပြောတာပါ။ကိုနီမောက်နဲ့ပတ်သက်တဲ့အကြောင်းတွေကိုရှေ့နေဦးအောင်ကျော်ကဖိဖိကိုပြောပြလိုက်ပါတယ်။ကျမတို့နေရာအထိလိုက်ပြီးတော့အကူအညီပေးတာကိုကျေးဇူးတင်ပါတယ်။ဘာပဲဖြစ်ဖြစ်သူပြောပြတဲ့အကြောင်းတွေကိုလည်းကျွန်တော်စိတ်ဝင်စားပါတယ်။ကျွန်တော်တတ်နိုင်သမျှကူညီပါမယ်။သူပြောပြလိုက်တာတော့ကိုနီမာကလူတွေကိုအကူအညီပေးတတ်တယ်တဲ့။ဒါကြောင့်ဖေဖေအကူအညီတောင်းတာလည်းခံပြီးတော့လိုက်လာလား။ဘာပဲဖြစ်ဖြစ်ကိုနီမာပါလာတော့ကျမစိတ်ထဲမှာအားရှိနေတယ်လို့ပါပဲ။ဘာမှအားမငယ်ပါနဲ့မခင်မျိုးနဲ့ကျွန်တော်တတ်နိုင်သလားအကူအညီပေးပါမယ်။ကျမတို့ရင်းရင်းနှီးနှီးခင်မျိုးနယ်လိုပဲခေါ်ပါဒါထက်ကျမတို့စီမှာဘလောက်ကြကြနေမှာလဲကျွန်တော်မှနောက်ဆက်နေစရာဘာမှမရှိပါဘူးခင်မျိုးနယ်တို့တာဖာစိတ်ချလုံးကျုံတဲ့အချိန်လေးရောက်တဲ့အထိအကူအညီပေးပါမယ်ကျေးဇူးတင်ပါတယ်ကိုနီမာပဲဟိုရောက်ကိုနီမာကဘလိုပုံစံမျိုးနဲ့နေမှာလဲခင်မျိုးနယ်ဦးလဲပြောပြထားမိတာဖြစ်မှာပါကျွန်တော်ကခင်မျိုးနယ်နဲ့လူကြီးချင်းသဘောတူလို့စိတ်ဆက်ထားတဲ့လူတစ်ယောက်အနေနဲ့နေမှာပါဒါတို့လည်းတမျိုးမထင်ပါနဲ့ဒါမှအိမ်ဝင်ထွက်သွားလာလို့ကောင်းပါ။နောက်တစ်ခုကဦးရဲ့လုပ်ငန်းတွေအတွက်လူယုံတော်ကိုစလက်အဖြစ်နဲ့နေသွားမှာပါ။ကျမသဘောပေါက်ပါရဲ့။အပြင်မှာအေးလာပြီကိုနီမ။ကျမသွားတော့မယ်လို့ပြောပြီးအတွင်းကိုပြန်ဝင်သွားလေရဲ့။ကံယူရတာတင်မောကကံယူရတဲ့အတိုင်းမြောက်ဖက်ကိုဦးတီခုံမောင်းနေတယ်။မြောက်ဖက်ကတိုက်ခိုက်နေတဲ့လေကြောင့်လှိုင်းလုံးတွေကထနေရဲ့။ညီမောင်ကတော့ထိုနေရာမှာဆက်ရက်နေပြီးခင်မျိုးနဲ့နဲ့ပတ်သက်တဲ့အကြောင်းတွေကိုတွေးတော်စဉ်းစားနေမိတယ်။နရဏီတင်ခဆန်ရုံညီမောင်ရောက်လာတော့အိမ်မှာရှိတဲ့မိသားစုရစိတ်ဝင်စားကြတယ်။အထူးသဖြင့်ခင်မျိုးနဲ့လည်းလူချင်းချင်းစိတ်ဆက်တာလို့မို့ပိုးပြီးစိတ်ဝင်စားတယ်။ညီမောင်ကိုနရဏီတင်ခဆန်ကြီးနဲ့ခြံချင်းကရက်နေရာမှာရှိတဲ့ဘင်္ဂလိုအဟောင်းတစ်ခုမှာနေရာချပေးလေရဲ့။ညီမောင်မရောက်ခင်ကတည်းကတန်ရှင်းလှုပ်ထားတာကြောင့်အစင်သစ်တနေအောင်မရှိလေရဲ့။ထိုအိမ်ရောက်တော့အခန်းထဲမှာနားနေရင်နဲ့နရဏီတင်ခဆန်ကြီးမှနေရဲ့မိသားစုနဲ့ပတ်သက်တဲ့အကြောင်းတွေကိုစဉ်းစားနေမိရဲ့။နေနေပိုင်းအချိန်ရောက်တော့ဘင်္ဂလိုဘက်ကိုလူတယောက်ရောက်လာတယ်။ကိုကျော်ဝေပဲဖြစ်လေ။ကိုကျော်ဝေကခင်မျိုးသွက်ယောက်ျားဖြစ်လေ။သူကအရင်ကတထေးပေါက်စားတယောက်ဖြစ်ပေမဲ့ခင်မျိုးသွက်နဲ့အိမ်နောက်ကျပြီးနောက်ပိုင်းမိမဘက်ကဆွေမျိုးအသားဝါနဲ့နှိပ်စက်မှုကြောင့်အခုတော့အရင်အနည်းရောမရှိတော့ပဲအိမ်မှာထိုင်စားနေရဘဝကိုရောက်နေရတယ်။သူရောက်လာတော့ညီမကအောက်ထပ်မှာပဲအိတ်ခံလေ။ကျွန်တော်နာမည်ကိုကျော်ဝေလို့ခေါ်ပါတယ်။ခမကြီးရတာပညာတတ်ပြီးပစ္စည်းဥစ္စာလည်းပြည့်စုံမှုပဲ။ကျွန်တော်လည်းသူတို့မိသားစုနဲ့မတွေ့ခင်တော့ကတော့ခမရလို့အချိန်လေးမျိုးပေါ့အခုတော့မိဘဘက်ကရတဲ့အမွေတွေဘာမှမကြံတော့ပဲထိုင်နေရတဲ့ပုံအမျိုးရောက်နေရတော့တာခမရအကြောက်ကြတာစိတ်မကောင်းပါဘူးကျွန်တော်လည်းမကြခင်ဒီမိသားစုဝင်ဖြစ်လာနိုင်တာဆိုတော့ဒီကအကြောက်နေသိထားရင်ကောင်းမယ်ထင်တယ်နော်ခမရကြုံတွေ့ရတဲ့အကြောက်တွေကိုလည်းသိထားခြင်းပါတယ်တကယ်တော့ तू ကကျွန်တော်တတိသားတယောက်ဆိုပြီးလက်ထပ်ခဲ့တာအမှန်ပြောရရင်တော့ကျွန်တော်ကလည်းသူ့ငွေကြေးချမ်းသာတဲ့အင်ဂျင်ရှင်တယောက်နေလာလက်ထပ်ခဲ့တာတကယ်ပြောရင်ခင်မျိုးတွေ့လို့မောင်နှမဘာမှပိုင်ဆိုင်မှုမရှိဘူးသူ့အဖေဦးမင်းတရားတထေဦးမောင်လည်းညီးဆိုတော့ဘာကြီးအရှိန်နဲ့ဟန်လုံနေတာဒီအိမ်မှာကျွန်တော်လိုပဲကန်ဆိုးနေတဲ့သူတယောက်ရှိသေးတယ်မေရီကျော်လို့ခေါ်တယ်မိတ်ဆက်ပေတော့တွေ့မှာပေါ့သူလည်းဒီမျိုးမှာပဲတထေစင်းဝင်ဆန်ဆက်ပိုင်ရှင်ရဲ့တမိတယောက်ထုံအောင်ခါကိုချမ်းသာတဲ့တထေလို့ထင်ပြီးလက်ထပ်ယူတာအိမ်ပေါ်ရောက်မှအထင်နဲ့အမြင်နဲ့တခြားစီဖြစ်နေတော့တာဒါဖြင့်ခင်ဗျားတို့နှစ်ယောက်ကဘဝတူတွေဖြစ်ပြီးတော့ဒီအိမ်ပေါ်မှာရေးဆက်လာစုံတာပေါ့အမှန်ပါပဲအခုတော့သူတို့ပေးရယူပြီးကျွေးရစားတဲ့အချိန်နေကျွန်တော်မိဘတွေပေးရအမွေတွေလည်းသူတို့ဖြုံတယ်လို့ဘာမှမကြံတော့ခင်ဗျားရဲ့အကြောက်ကြတာကျွန်တော်စိတ်မကောင်းပါဘူးကျွန်တော်လားတခြားမဟုတ်ဘူးခင်ဗျားကိုတတိပေးစရာရှိလို့ခင်ဗျားခင်မျိုးနဲ့နားလည်မှုရပြီဆိုတော့ဒီတပုတ်ဦးလိုရှုပ်ထွေးနေတဲ့အိမ်မှာကြကြဆက်မထားတဲ့ခင်မျိုးနဲ့ပါဝင်ခြင်းမှာအန်ဒီရီဝိုင်းနေဆိုတာခင်ဗျားသိထားတဲ့နေဥမောင်လည်းလေဒီအခြေအနေကိုသိတဲ့လောက်သိပုံပဲ။ဒါကြောင့်သူသမီးတို့အကောက်ဝယ်ပေးနိုင်အောင်ခမရောက်ဒီခေါ်လာဖြစ်ပုံရတယ်။လူကြီးချင်းသဘောတူထားပြီမဲ့ကျွန်တော်တို့ချင်းသိမရင်နေသေးဘူး။လက်တက်ဖို့တော့အချိန်ယူရမယ်ထင်ပါရဲ့။အခုလိုလာပြီးတတိပေးတာကျေးဇူးတင်ပါတယ်ကိုကျော်ဝင်။ခမရောက်ပြောစရာရှိသေးတယ်။ဒီအိမ်နဲ့ပတ်သက်တဲ့အကြောင်းဒီအိမ်ကတရေကျန်းတယ်။ဒါကြောင့်ဘသူမှမနေရဲဘူး။ခမရောက်ခတ်မလာပါဒါကိုသိရတဲ့ခမရောက်ဘာလို့ဒီမှာထားလဲဆိုတာကျွန်တော်စဉ်းစားလို့မရဘူး။ तू ကထားတာမဟုတ်ပါဘူး။ကျွန်တော်ကတီးစားနေချင်းလို့ဒီမှာထားတာဖြစ်လိမ့်မယ်။
ဒါထက်ဒီမှာဘလို့ကြောက်ရွံ့ခံတာပဲရှိလို့လဲ။ခမည်းသိခြင်းထွန်းခါအောင်မေးကြည့်တော့သူကဒီမှာတသက်လုံးနေလာတဲ့သူဆိုတော့ဒီအကြောင်းတွေအဆအဆုံးသိတယ်။ထို့နောက်ကိုကြော့ဝေတယောက်ပြန်ထွက်သွားလေရဲ့။ညာဦးပိုင်းအချင်းရောက်တော့နီမောင်ကထွန်းခါကိုခေါ်ပြီးအကျိုးကြောင့်မရတယ်။ဒီအင်ရတရေကျန်းတယ်လို့ပြောသွားတယ်။ဘလို့ကျန်းတာလဲထွန်းခါဂျပန်ခေတ်ကတော့ဂျပန်တွေနေကြတယ်။အဲ့ဒီမတိုင်ခင်ကတော့အင်္ဂလိပ်လိုမျိုးအရာရှိတွေနေတယ်။အင်္ဂလိပ်တွေနေတဲ့အချိန်ကတော့ထူထူးထူးတော့မဖြစ်ခဲ့ပါဘူး။ဂျပန်ခေတ်ကတော့ထူးခြားမှုတစ်ခုဖြစ်ခဲ့တယ်။လူကြီးတွေစီကသိရတာကတော့အဲ့ဒီမှာနောက်ဆုံးနေသွားတဲ့ဂျပန်ကဆရာဝန်လို့ပြောတယ်။သူကအကျဉ်းသားတွေ၊တုံ့ပန်းတွေကိုဒီအင်ရတနေရာမှာပိတ်လောင်ထားတယ်။တန်ကျိုးတွေနဲ့တုံ့နှောင်ထားတယ်။ကင်ပေတိုင်ရုံးမှာဖမ်းမိထားတဲ့လူတွေကတချို့ဂျပန်ဆရာဝန်ကအဲ့ဒီမှာခေါ်ပြီးတဆေးပြီလို့ပိတ်လောင်ထားတာ။ဂျပန်စစ်သားတွေထင်ရရလာတာပဲဖြစ်ဖြစ်မျိုးလုံးနဲ့ကိုအင်ကအစိပ်ပိုင်းတွေတခုခုချို့ရင်လာရင်အဲ့ဒီဖမ်းထားတဲ့လူရဲ့ကိုခန္ဓာအစိပ်ပိုင်းကိုလှိဖြက်ပြီးတော့လဲလှယ်ပေးတာဒါကြောင့်တယောက်ယောက်ကအသက်သေးစဉ်သေပါစေဘဝစုကကျွတ်အောင်ဆိုပြီးအင်ကိုမီးနဲ့ရှို့လိုက်တာလို့ပြောတာမီးလောင်တော့ဘလို့ဖြစ်သွားလဲတော်တော်များများတော့တည်သွားကြတယ်အသက်မသေးပဲကြံခဲ့သူတွေလည်းမကြခင်မှာတည်သွားတယ်ထင်ပါရဲ့နောက်တော့အဲ့ဒီအင်ကိုအသက်ပြန်ဆောက်လိုက်တာဆောက်ပြီးတော့ဂျပန်ဆရာဝန်ကြီးကအဲ့ဒီမှာပြန်နေရဲ့ဒါပေမဲ့တိတ်မကြပါဘူးညဘက်အော်ဟစ်တန်တွေကြလို့ဂျပန်စစ်သားတွေတွားကြည့်တော့အသက်မရှိတော့ဘူးသူတို့ရောက်သွားတော့မျိုးလုံးနှလုံးလည်းမရှိတော့ဘူးရှာကိုလည်းဖြတ်ယူသွားတယ်ပိုက်ထက်ကလီစာတွေကိုလည်းဆွဲထုတ်ယူသွားတာအပိုင်းအပြက်တွေပဲကျန်နေတော့တယ်လူကြီးတွေပြောတာတော့မကျွတ်မလွတ်တဲ့ဝိညာဉ်တွေပြန်သက်သွားတာလို့ပြောကြတယ်ဒီလိုအဖြစ်မျိုးကတကယ်ဖြစ်နိုင်လားယင်ဖြစ်နိုင်ပါတယ်လူတွေလည်းသူတို့နှိပ်စက်တာရန်ညှိုးဖွက်တယ်လို့ပရာလောကသားတွေလည်းရန်ညှိုးဖွက်ပြီးတော့ဂလတ်စားချည်တတ်တယ်ပြောရရင်တော့လူတွေရဲ့ရံညိုကပုံရှောင်လို့ရပါမယ်။ပရလောကသားတွေကရံညိုဖွဲ့လာရင်ဘယ်နေရာပဲပြည်ပြည်မလွတ်တော့ဘူး။လွတ်လပ်ရပြီးတဲ့နောက်ပိုင်းဒီနေ့ကနေရာကောင်းတော့ဝယ်ပြီးလာနေသေးတယ်။ဒါပေမဲ့ဘသူမှကြကြမနေနိုင်ဘူး။ထွက်ပြေးရတာကြီးပဲ။ဒုတိယလာနေတဲ့မိသားစုဆိုရင်၃ယောက်စလုံးထိသွားကြတာ။တရက်တက်လို့တရပဲဖြစ်မှာပေါ့။မျက်လုံးတွေပေါက်ရှားတွေပြက်ကလီစာတွေအထုတ်ခံရပြီးထိသွားတာ။နောက်တော့ဘသူမှလာမနေရတော့ဘူး။ဒါပေမဲ့တရေကျန်းအောင်မယုံတဲ့သူတွေကတော့တယောက်နဲ့တယောက်အလောင်းအဆလုပ်ပြီးတခါတည်းလာနေကြည့်သေးရဲ့အဲ့လိုလာနေတဲ့သူတွေလည်းရုပ်ပြက်စင်ပြက်ဖြစ်ပြီးတည်တာပါပဲနီမောင်တယောက်ညနေပိုင်းရောက်တဲ့အချိန်အိတ်မပြောပဲထိုအိမ်အကြောင်းကိုစဉ်းစားနေရဲ့သူ့အနေနဲ့ဒီလိုအိမ်မျိုးမှာနေရပါမယ်ကြောက်ရွံ့ခြင်းတော့မဖြစ်မီညနေပိုင်းမှာထွန်းခါသူ့အတွက်ပေးထားတဲ့နောက်ဖက်အဆောင်မှာသွားအိတ်လိရဲ့တကောင်ရံကျော်တော့အိမ်ထဲရတော်လကောင်အပေါ်တကတော်လကောင်ခြေတံတွေညညတန်တွေကြားလာရတယ်။သူ့အိတ်ထဲမှာတော့ဥပန်ကောင်ထုလုပ်ပေးတယ်။ကမုံဖြူရုပ်ထုပါတယ်။ခါကြမှာတော့တနတ်တလက်ရှိလေးတယ်။ကြားနေရတဲ့အတန်တွေကတခြားနေရာမဟုတ်ပဲဒီအိမ်ထဲကဖြစ်လေးတယ်။နီမောင်တအိမ်လုံးလိုက်ကြည့်ရအပေါ်တက်တက်လီကားနာရောက်တော့အပေါ်တက်ကိုတက်သွားတဲ့ပုံရိပ်တဲ့တကူဝူးတဝါမြင်လာရတယ်။လီကားထရောက်တော့အပေါ်မောကြည့်လိုက်တယ်။အပေါ်တက်မှာမှောင်နေတယ်။ပထမတော့အပေါ်တက်ကိုတက်ကြည့်ဖို့စိတ်ကူးမိတယ်။နောက်တော့မနက်လင်းတော့မှအေးအေးဆေးဆေးတက်တော့မယ်လို့စိတ်ကူးပေါ်ပြီးအိတ်ခန်းရှိတဲ့နေရာဘက်ကိုပြန်လာတယ်။ထို့ညအဖို့နောက်ထပ်ထူးခြားမှုထပ်မတွေ့ရ။နောက်တနေ့မှာတော့ထွန်းခါမရှိတဲ့အချိန်မှာအပေါ်တက်ကိုတက်ကြည့်ရတယ်။အပေါ်တက်ရောက်တော့ကျန်းမြင့်မော်မီးရောင်နဲ့ထိုးကြည့်လိုက်တယ်။ဖုံတွေကိုတွေ့ရတယ်။ကျန်းမြင့်မော်မှာတော့ဘာချီရမှမရှိ။နီမောင်ပိတ်ထားတဲ့အခန်းတွေကိုဖွင့်ကြည့်လေရယ်။ဘာမှမတွေ့ရ။အပေါ်တက်မှာအခန်းသုံးခန်းရှိရယ်။နှစ်ခန်းဖွင့်ကြည့်ပြီးနောက်တစ်ခန်းဖွင့်ကြည့်တဲ့အခါမှာမရ။မဖွင့်နဲ့နောက်တော့အခန်းထဲကတောင်းပန်တဲ့အတံမျိုးကြားလာရတယ်တကားမဖွင့်ပါနဲ့ဘာဖြစ်လို့လဲအလင်းရောင်ကြောက်လို့ပါတွေးချင်ညမတက်လာပါဒါကြောင့်အောက်ကိုပြန်ဆင်းလာတယ်နေ့လည်ပဲရောက်တော့ဥမောင်လည်းအခေါ်လွတ်တာကြောင့်နရဏီသင်္ကဆိုင်ဘက်ကိုသွားရလေတယ်နေရတော့အဆင်ပြေလားအဆင်မပြေလို့ရှိရင်ဒီအိမ်မှာလာနေရပါရဲ့ကျွန်တော်ဟိုဘက်မှာပဲနေပါမယ်အခုတရက်နေ့ရက်မှာကျုပ်ခီးထွက်เสียရရှိရယ်ကျုံမရှိတဲ့အချိန်မှာသမီးကိုဆောက်ရှောက်ပေးပါကောင်းပါပြီထို့နောက်တခြားကိစ္စတွေပြောရပြီးရနောက်နီမောင်ပြန်ကူးလာတယ်ညအချိန်ရောက်တော့ထွန်ခါအဲ့ရဝင်သွားတဲ့အချိန်ရောက်မှလက်နေမိနဲ့တနက်ကိုယူပြီးအပေါ်တက်တက်လာတယ်သူရောက်သွားတဲ့အခါမှာအထက်ရစကားတန်တွေရက်သွားပြီးအတန်တန်ထွက်လာလေရယ်ရောက်လာပြီလားဟုတ်တယ်တကားဖွင့်ကြည့်လို့ရမလားမဖွင့်ပါနဲ့ကျုပ်တို့ဖွင့်ပေးပါမယ်ဒါပေမဲ့အထဲတော့မဝင်ပါနဲ့ကျုပ်တို့နဲ့မတက်ဆိုင်တာတွေခမားစီမှရှိရဲဒါရီရှင့်မနေနိုင်ဘူးကောင်းပြီအထဲမဝင်နေဆိုရင်မဝင်ပါဘူးတကားကိုဖွင့်ပေးပါတစ်စိတ်လောက်မီးရောင်လေးမှိတ်ထားပေးပါ
မီးရောင်မိတ်သွားတော့မှတဖြည်းဖြည်းပွင့်လာတယ်။ခင်ဗျားတို့ကဘာတူရလဲ။ကျုပ်တို့ကနှစ်ပေါင်းအတော်ကြာရှိနေရဲ့မကျွတ်မလွတ်သေးတဲ့သူတွေပါ။ကျုပ်တို့မှတခြားနေစရာမရှိပါဘူး။နှင်းမထုတ်ပါနဲ့။မနှင်းပါဘူး။ခင်ဗျားတို့မျက်နှာတွေကိုကြည့်ကြပါလေ။တယောက်ချင်းမနှင်းမွေးရနဲ့မျက်နှာပြကြတယ်။စိတ်မကောင်းစရာမြင်တွင်ပဲ။မျက်စိဖောက်ခံရသူကမျက်စိကိုဖြဲပြတယ်။နှာခေါင်းမရှိသူနေရမရှိတော့ထိုနေရာကိုပြရတယ်။ကိုရေကကလေးစားရဲ့အထုတ်ခံတာတွေကဘိုက်ကိုဖြွင့်ပြရတယ်။မိတ်ဆွေလိုနေမယ်ဆိုရင်ကျုပ်အတွက်အကူအညီလိုရင်ပြောပါ။မကြခင်ဝိညာဉ်အသစ်တွေတိုးလာလိမ့်မယ်။အဲ့လိုပြောပြီးတဖြည်းဖြည်းပျောက်သွားလိမ့်မယ်။နှီးမောင်းစိတ်မကောင်းစွာတပြင်းချပြီးအောက်ထပ်ကိုပြန်ဆင်းလာတယ်။လေကားတက်ရောက်တော့ထွန်ခေါက်တွေ့ရတယ်။မှောင်ရဲမှာဘသူနဲ့စကားပြောနေရလဲ။အပေါ်တကလူတွေနဲ့ပြောနေအောင်လာတွားရအောင်ထို့အချိန်မှာနရဏီသင်္ကဆန်အင်းရှိရဲ့ဘက်ကတနတ်တန်ကြားလိုက်ရတယ်။တကားပေါက်ရောက်တော့အဆောင်မေးလိုက်တယ်။ဘာဖြစ်တာလဲ။မသိသေးဘူး။အောက်ထပ်ကတနတ်တန်ကြားလိုက်ရတာ။အိမ်ထဲကိုဝင်လာလေရဲ့။အိမ်ထဲမှာတော့ဦးမင်းတင်ခင်မျိုးသွဲထွန်းအောက်ခိုင်မေရီကျော်တို့လေယောက်ကိုတွေ့ရတယ်။အပေါ်တက်လေကားထိပ်မှာရက်နေရဲ့ခင်မျိုးနွယ်နဲ့အိမ်ပေါ်မင်းခလေးကိုလမ်းမြင်ရတယ်။ဘာဖြစ်တာလဲ။မသိသေးဘူးကိုကြော့ဝေအခန်းထဲကတနတ်တန်ကြားလိုက်တာခင်မျိုးတွေကပြောတော့ထိုအခန်းရှိရဘက်ကိုလျှောက်လာတယ်နှီးမောက်တကားခောက်လိုက်တယ်မထူးကြနာမည်ခေါ်ကြည့်ရအတန်မကြားရတကားကစက်ထိုးထားတယ်သူတခုခုဖြစ်နေပြီလားမသိဘူးတကားဖြတ်ဝင်มาဖြစ်မယ်ခင်မျိုးတွေကနောက်ကလမ်းပြောတာကြောင့်တကားခြေအောင်နဲ့ဆောင်းကန်လိုက်ရစက်ပြုတ်သွားပြီးပွင့်သွားလိမ့်မယ်အခန်းထဲမှာမိအိမ်တလုံးထွန်းလာတာကြောင့်အလင်းရောက်အချူရှိနေတယ်အဲ့ရပေါ်မှာတော့ကိုကြော့ဝီရှိရယ်ပလက်အနေထားနဲ့ငိမ့်တက်နေရယ်ကြီးစံထိပ်ဘူးဟာသူ့ရဲ့ညာဘက်မျက်လုံးကဝင်သွားတာအနီးကဝင်သွားတာကြောင့်မျက်နှာတစ်ခုလုံးရှုပ်ပြက်စင်ပြက်ဖြစ်နေလေရယ်နှီးမောင်တပြင်းတစ်ချက်ချလိုက်ပြီးတော့အခန်းအခြေအနေကိုကြည့်လေရယ်အဲ့ရဘေးရဇပွဲပေါ်မှာတော့ပါဆယ်ထုတ်ဖောက်ထားတဲ့ပစ္စည်းအချို့ကိုတွေ့ရတယ်ပါဆယ်ထုတ်ကိုအလောတကြီးဖွင့်ထားတာကြောင့်ကျိုးစားနဲ့စက်ကူတွေကဇပွဲပေါ်ကိုကျနေရယ်ပါဆယ်ထုတ်ထဲမှာတော့ဘာပစ္စည်းမှမတွေ့ရဘာဖြစ်တာလဲလို့ဦးမင်းတရားမေးတယ်အခြေအနေကတော့သူ့ဘာသာတက်သေးသွားတဲ့ပုံစံပဲလော့ဆယ်တော့အလောင်းဒီတိုင်းထားပြီးပလိတ်တွေကိုအကြောင်းကြားပါမယ်ပလိတ်တွေကိုမခေါ်လို့မရဘူးလားတို့ကြအိမ်မှာအဝင်အထွက်တွေရှုပ်လာလိမ့်မယ်ဒီအမှုမျိုးကပလိတ်နဲ့သက်ဆိုင်တဲ့အမှုမျိုးဖြစ်ပါတယ်တကယ်လို့သူတို့အကြောင်းမကြားပဲအလောင်းတစ်ခုခုလောက်ရင်ခင်ဗျားတို့အပေါ်အမှုပတ်လာလိမ့်မယ်ထို့နောက်အားလုံးအပြင်ကိုပြန်ထွက်လာတယ်အပြင်ကိုပြန်ထွက်လာတော့ခင်မျိုးနွယ်နဲ့တွေ့ရတယ်ဘလို့ဖြစ်တာလဲကိုနေမှာတေချာတော့မပြောနိုင်သေးဘူးပလိတ်တွေအကြောင်းကြပဲသူတို့ရောက်လာမှာအဖြေသိရမယ်ထင်ပါရဲ့အခုစစ်တွေကတည်းကသွားမလို့ပါအချိန်မတော်ကြီးနောက်မှသွားလို့မရဘူးလားခင်မျိုးနွယ်ကြောက်နေလားကြောက်တယ်ဒါမျိုးလည်းတစ်ခါမှမကြုံဘူးကောင်းပြီလေဒါဖြင့်မနေ့စစောမှပဲသွားပါတော့မယ်စိတ်ချလက်ချအပေါ်တက်တက်နေပါနောက်တနေ့မနက်စစောအချိန်ရောက်တော့စစ်တွေကတဲ့ကိုတွားလေရယ်ထိုကတဲ့ကရာစွဲရောဦးမင်းဟန်မှာနှီးမောင်းနဲ့ခင်မင်းလေရယ်ရှောက်တာနဲ့ဦးမင်းဟန်ကိုအတူအကြောင်းအတူချုပ်ပြီးပြောပြလိုက်တယ်ပြီးရနောက်ဦးမင်းဟန်ကပလေအချုပ်ခေါ်ပြီးကတဲ့ကနေလိုက်လာလေရယ်ဆုံးနေသူကိုကြော့ဝေအခန်းထဲကိုဒုတိယအချိန်ပြန်ရောက်လာတော့ဦးမင်းဟန်ကအလောင်းအချိန်ကိုစစ်ဆေးနေစမှာနှီးမောင်းကညာတွေ့မြင်ခဲ့ရတဲ့အချိန်ကိုပြန်ပြောပြတယ်ထို့နောက်အလောင်းကိုစစ်ဆေးပြီးရနောက်ဦးမင်းဟန်ကမေးလိုက်တယ်။ဒါထက်နှီးမောင်ကဒီအိမ်ကိုဘယ်လိုရောက်နေရလဲ။ကျုပ်ရဲ့မိတ်ဆွေရှေ့နေဦးအောင်ကျော်ကတပုတ်ဦးဆိုင်ရဲ့ပို့ပေးလိုက်တယ်ထင်ပါရဲ့။နရဏီတင်ကားဆိုင်ရဲ့ဆိုတာအတွင်းမှာရှုပ်ထွေးနေတဲ့တပုတ်ဦးဆိုင်ရဲ့ဆိုပြီးဒီအရက်မှာလူသိများတယ်။ဒါထက်အလောင်းကိုစစ်ဆေးကြည့်ပြီးမဟုတ်လား။ဘယ်လိုယူဆလဲ။ကျွန်တော်သိရသလောက်တော့သူ့မှာစိတ်ညစ်စရာစိတ်တက်ကြနေရတယ်ရှိရမယ်နဲ့။ဒါပေမဲ့ကိုကိုကိုတက်တည်လောက်တဲ့အထိတော့မရှိသေးဘူးလို့ယူဆရတယ်။တစ်ချက်ကတနက်ကြည်စံသွားတဲ့လမ်းကြောင်းပဲ။ကြည်စံရှေ့မျက်စိကဖောက်ဝင်ပြီးနောက်ကိုထွက်သွားတာ။ကိုကိုကိုတက်တည်ရလိုတိုင်းတနက်ပြောင်းသွားတက်တဲကြည်ပြီးတေရမျိုးကမရှိသလောက်ပဲ။တေကျေမျက်စိမိတ်ပြီးနှထင်ကိုတိတ်ဖြုတ်လိုက်တာမျိုးများတာ။လူတသမားကဒီနေရာထိရောက်လာမှမထင်ဘူး။တနက်ပဲပို့လိုက်တာဖြစ်ပုံရတယ်။ဗျာတနက်ရောက်လာရုံနဲ့ तू ကဘာလို့ဒီလိုဖြစ်သွားရလဲ။ဒါတော့လှုပ်ဝက်ချက်ရှိလို့ဖြစ်မှာပါ။ဒါပေမဲ့စုံစမ်းလိုက်ရင်တော့သိရနိုင်ပါတယ်ထို့နောက်ကိုကြော့ဝေလောင်ဆေးရုံတည်ယူသွားကြတယ်
။ဦးမင်းရဲ့အဖွဲကနေထိုင်သူတွေအားလုံးတယောက်ချင်းစစ်စေးမေးမြန်းပြီးစစ်ချက်တွေယူပြီးမှပြန်သွားကြတယ်။ထို့အခါအိမ်ရဲမှာကျန်နေတဲ့ဦးမင်းတဲ့တို့မိသားစုတို့ရောက်မှအခန့်တကပိတ်ပြီးတူတူတိတိတိုင်မြင်နေကြတယ်။မေရီကျော်ကတော့သူ့မိဘတွေအိမ်ကိုခဏပြန်သွားလေရဲ့။အခန်းထဲမှာတော့ဦးမင်းတင်ခင်မျိုးတွေနဲ့ထုံးအောင်ခိုင်တို့ပဲရှိလေရဲ့အကိုကြီးခေါ်လာတဲ့သူကတာမန်သူမဟုတ်ဘူးသူ့မှာတနက်လဲပါတယ်နောက်ပြီးရှာစွေးရဦးမင်းဟန်တို့နဲ့လည်းတီးပုံမယ်တမျိုးလုံးကကြောက်နေရရာစွေးဥကတော့သူနဲ့တွေ့ရတလေးတစားဆက်ဆံနေရပဲဟုတ်တယ်ဘာကြီးကကျမတို့အကြံစီတွေရိတ်မိလို့များစုံတော့ကိုဒီမှာခေါ်ထားလားမသိပါဘူးဒီတော့ဘယ်လိုလုပ်ရအောင်မလဲလို့ထုံးအောင်ခိုင်ကမေးလိုက်တယ်နောက်ပိုင်းပေါ့ပေါ့တန်တန်မနေကြနဲ့ဘာကိစ္စမဆိုတတိထားပြီလို့နောက်ပြီးငါတို့အကြောင်းတွေကိုသိတဲ့တလားသိနေရဲ့မင်းမိမောက်လည်းစိတ်ချယုံကြည်မထားနဲ့မထားပါဘူးဖြစ်နိုင်သူ့အိမ်ပြန်ပို့ပေးလိုက်ချင်တာမင်းတယ်မိုက်ပါလားသူမိဘရဲ့လက်ဖွဲ့ပေးလိုက်တဲ့စိတ်တဆင်စားမရသေးဘူးမဟုတ်လားမင်းအတော်ညံ့တာပဲကို့အိမ်ပေါ်ရောက်နေပစ္စည်းတော့ကို့လက်ထဲရောက်မစိုးစားနိုင်ဘူးထို့နောက်မှာတော့တားဖတ်တုံယောက်သားခေါင်းချင်းဆိုင်ပြီးတိုင်မင်းနေကြတယ်နောက်တရက်မှာတော့ဦးမောင်လည်းပြန်ရောက်လာတာကြောင့်နှီးမောင်အကျိုးကြောင့်ပြောပြလိုက်တယ်။ကျွန်တော်တရက်နဲ့ရက်လောက်ခီးထွက်ရမယ်။ဒါထက်ကိုကျော်ဝင်ရဲ့မိဘဆွေမျိုးတွေကပမာနေရတယ်။မောင်ကျော်ဝင်မှာမိဘတွေမရှိတော့ဘူး။တိတ်မကြခင်မှာပဲရှေ့စင်အောင်စင်တည်သွားခဲ့ကြတာ။သူ့မှာညီမတစ်ယောက်ရှိတယ်။မောင်တော်မှနေရ။နောက်တနေ့မှာတော့နှီးမောင်တယောက်ခီးထွက်လာတယ်။မောင်တော်မှပင်လယ်ကမ်းခြေနဲ့နေတဲ့စိတ်ကမ်းမျိုးဖြစ်ပြီးအတန်အသင့်စီကားလေရဲ့။နေထိုင်ကြသူတွေမှာရခိုင်လူမျိုးတွေနဲ့ကလားလူမျိုးတွေပဲများလေ။ကုကျော်ဝီတို့မိသားစုကြောင့်စုံစမ်းကြည့်တော့တခြားသူတွေမရှိတော့ပဲအိမ်နောက်ကျနေညီမတယောက်ပဲရှိတော့ကြပြောပြပေးရင်တော့နေထိုင်တဲ့နေရာကိုပြောပြလိုက်ကြတယ်။ဘသူနဲ့တွေ့ကျင်လို့ပါလဲရှင်။ကျွန်တော်ကကုကျော်ဝီရဲ့မိဆွေပါ။ကျွန်တော်နာမည်နီမောင်လို့ခေါ်ပါတယ်။စစ်တွေ့ရလာတာပါ။အကိုနဲ့ကဘာမှတွေ့ရလဲ။နရဏီတင်ကဆိုင်မှာပဲတွေ့ရပါ။ဒါထက်ခမရကျမကိုကျော်ဝေရဲ့ညီမပါခင်မေတီလို့ခေါ်ပါရယ်တွေ့ရတာဝမ်းသာပါတယ်ဒါချက်ဒီကလေးရောကျမตาလေးပါကျမအကွာအိမ်အောင်ကြပြီကလေးမရောက်တော့သူ့တူตาတယောက်လိုပဲချစ်တာဒါကြောင့်တလားတစ်ခေါက်နှစ်လားတစ်ခေါက်ဆိုတလို့ဒီလိုလာလေးရှိရယ်ตาလေးကတနက်နဲ့ကစားရတာသဘောကျရဲ့ထင်ပါရဲ့ဟုတ်တယ်ဟိုတလောကအကူလာတော့ပြောသွားသေးရဒီတစ်ခေါက်လာရင်သူ့တူအတွက်ထူးထူးစံတနက်ဝေလာမယ်လို့ပြောသွားသေးတာတနက်ကတကယ်တနက်ပုံစံမျိုးပဲအနက်ပြောင်းလာကြည်ပြီးခလုတ်နိုင်လာရင်အထဲမှာရုပ်ရှင်ပြသလိုအယုတ်မျိုးစုံပြေးလွှနေအောင်မြင်ရတယ်။ဒါထက်တနက်ကပမာတယ်လေ။ရန်ကုန်မှာတော့တွေ့ခဲ့ရလို့တော့ပြောတယ်။သူသွားတော့ပစ္စည်းမရှိရလို့ဆန်ရနောက်မှပါစင်နဲ့တင်ပို့ပေးမယ်။တကယ်လို့ရောက်လာရင်သူလာပေးမယ်လို့ပြောသွားတာ။ဒါထက်မေးပြစီသူလာတော့ဘယ်ဆိုင်မှာမှားထားတယ်လို့ပြောသွားတယ်။အဲ့ဒါတော့မပြောသွားဘူး။ဘာဖြစ်လို့လဲ။ဘာမှမဖြစ်ပါဘူး။သိကျင်လို့မေးကြည့်ရပါ။ဒါထက်အကူကဘာအတွက်ရောက်လာလဲ။နီမောင်စိတ်မကောင်းတဲ့အမူအရာနဲ့ကိုကျော်ဝေအကြောင်းပြောပြလိုက်တယ်။ဖြစ်မှဖြစ်ရလေ။ဘလို့ဖြစ်ပြီးတေးရလဲ။တေချာတော့မသိသေးပါဘူး။ကျွန်တော်လည်းအခုလိုလာပြောရတာစိတ်မကောင်းပါဘူး။ထို့နောက်ခင်မေတီကိုနှုတ်ဆက်ပြီးတော့ပြန်ခဲ့လေတယ်။စစ်တွေကသူနဲ့အိမ်ပြန်ရောက်တဲ့အခါမှာနရဏီတင်ကဆန်ရုံသွားပြီးကိုကျော်ဝေနဲ့အခန်းကိုဆစ်ဆေးကြည့်တယ်။အေးရပြီးစပွဲပေါ်မှာပါစိတ်ထုတ်ဖောက်ထားတဲ့စာရွက်တွေဟာရှိနေတော့မယ်။နီမောင်စုပ်ပြဲနေတဲ့ပါကင်စက်ကူတွေကိုတစားမကြံကောက်ယူပြီးဆက်ဆက်ကြည့်ရဲ့။တစားချင်းဆက်ဆက်ကြည့်ရဲ့အခါမှာပူပေးသူလိမ့်စာနဲ့ပူပေးရဲ့စားလိုက်တဲ့စိတ်တုံတွေ့ရတယ်။ဒါကြောင့်စက်ကူအပိုင်းစာတွေကိုတင်းစီးထားလိုက်တယ်။ထို့အခန်းထဲကပြန်ထွက်လာတဲ့အခါမှာအောက်ထပ်မှာရှိနေသူတွေကအကဲခတ်တဲ့အကြည့်မျိုးနဲ့ကြည်နေကြတယ်။နီမောင်ကအောက်ထပ်မှာစစ်ဆေးမှုတွေပြီးတဲ့အခါမှာအပေါ်ဓာတ်ကိုတတ်သွားလေရဲ့။ကိုနီမောင်မောင်တော့ပြန်ရောက်လာပြီလား။ပြန်ရောက်လာပြီအကူရထွက်မဲ့တင်းမော့ပတ်နဲ့ကျွန်တော်ရန်ကုန်ခဏသွားရအောင်မယ်ပြီးရနဲ့ချက်ချင်းပြန်လာခဲ့ပါမယ်တတိထားပြီးနေပါဘာပဲဖြစ်ဖြစ်ဖေဖေမရှိရဲ့အချိန်တွေမှာကိုနီမောင်ရှိနေအောင်အားရှိရပါကျမတော့ဒီအိမ်မှနေရတာတော်တော်ကြောက်လာတာကိုကျော်ဝေတေးပြေးနောက်ပိုင်းညဘက်တွေမှာဆိုရင်အခန်းအပြင်ကသွာလာနေအတန်တွေကြားရတာထွက်ကြည့်ရောလဲဘာမှမတွေ့ရအောင်နီမောင်ကတော့ခင်မျိုးနွယ်ကိုမှားဆရာရှိရမှာကြားပြီးပြန်လာလေရဲ့ညအချိန်ရောက်တော့စူဆောင်းထားတဲ့အချက်လက်တွေကိုကြည့်နေရကြောင်းညနေပိုင်းအောင်မှအိတ်ခန်းထဲဝင်လေရဲ့အခန်းဘဝနဲ့မနေမွေးမှာပုံရိပ်တစ်ခုတွေ့လာရတယ်။မှောင်သွားတော့မှတဖြည်းဖြည်းပေါ်လာတယ်။ကိုကျော်ဝင်မဟုတ်လား။ခမည်းအတွက်စိတ်မကောင်းပါဘူး။ခမည်းအတွက်ဘာလို့ပေးစီခြင်းလဲ။ကျုပ်တူလေးအတွက်တနက်ပို့ပေးပါ
ပို့ပေးပါမယ်ခလေးအတွက်တနက်ကဗမာလဲနောက်ထပ်သေးချအောင်မယ်ခမည်းကူညီပေးပါဘလုံးပထွေပြောပြီးမြင်နေရတဲ့ပုံရင်တည်းမှာတဖြည်းဖြည်းပျောက်ွယ်သွားလေရဲ့နောက်ရက်မှာတော့ဥမောင်းလည်းပြန်ရောက်လာတာကြောင့်ညီမကအကျိုးကြောင့်ပြောပြီးရှန်ကုံထွက်တဲ့သင်္ဘောပတ်နဲ့လိုက်ခဲ့လေရဲ့ရှန်ကုံရောက်တော့ပစ္စည်းပို့တဲ့ခလေးကစားကြအယုတ်တွေရောင်းနေဆောင်တွားရှာလေရဲ့၎င်းဆိုင်မှာမကူလန်အထက်ဘလောက်အလယ်နေရာလောက်မှာရှိရဲ့ဆိုင်တစ်ဆိုင်ဖြစ်လေရဲ့ထိုးဆောင်သွားတဲ့အခါမှာစုံတောက်ကြော်စောက်ခေါ်သွားလေရဲ့ထိုအယုတ်ဆိုင်မှာကလားလူမျိုးပိုင်တဲ့ဆိုင်ဖြစ်လေရဲ့ညီမောင်တို့ဝင်လာရမြင်တော့ဆိုင်ရှင်ဖြစ်သူဟာဘာလို့ကျင်းလို့ပါလဲမေလာထဲမှာနေဦးပစ္စည်းပွဲစဉ်ကြည့်ကြလို့ပါဘယ်မျိုးလဲစစ်တွေမျိုးပါပစ္စည်းပွဲစဉ်ဆောက်ကိုပြလေရဲ့ထိုစရင်မှာနရဏီတင်ကဆန်အိမ်လေးဆောက်တွေ့ရတယ်ဘလို့ပစ္စည်းမျိုးပို့ပေးရလဲခလေးကစားစရာတနက်တလက်ပါနမူနာရှင်ကြည့်ပြစီတကယ်တဲ့အစင်းနဲ့မကြာတူလာတဲ့တနက်တလက်ကိုထုတ်ပေးလေရဲ့ထိုတနက်မှာတေဆုံသွားတဲ့ကိုကြော့ဝေလက်ထဲမှာတွေ့ရတဲ့တနက်နဲ့တပုံစံနဲ့ပဲဒီတနက်ရထူးခြားချက်ကဘလို့လဲတနက်ပြောင်းသွားကြည့်ပြီးခလုံနေလာရင်အထဲမှာရုပ်ရှင်ပြသလိုပြေးလွှားနေတဲ့တရိษံလေးတွေကိုမြင်ရမယ်စမ်းပြီးလုပ်ပြပေးပါဒါကြောင့်ဆိုင်ရှင်ကလာကပါကင်ကိုဖောက်ပြီးတနက်ထုတ်ပြီးတော့ခလုံနေပြတယ်တစ်ချက်နဲ့ချက်နှိပ်ပြပြီးရောမှနီမာဝါစစ်စေးကြည့်ပြီးတနက်ပြောင်းသွားမျက်လုံးနဲ့ကြည့်ပြီးခလုံနေကြည့်လိုက်တယ်။မောင်ရိုက်တန်နဲ့မရှိမနာပါပဲ။တနက်ပြောင်းနေရပြေးလွှားနေတဲ့တရိษံလေးတို့တွေ့ရတယ်။နီမာဝါကျဉ်နှံ့အောင်စစ်စေးပြီးမှဝဲယူလာတယ်။လမ်းရောက်တော့စုံတောက်ကြော်စွာမေးတယ်။နီမာဝဲလိုက်တနက်ကတကယ်တနက်အစ်စ်တိုင်းပါလား။ဟုတ်တယ်။နိုင်ငံသားထုတ်တဲ့ခလေးကစားစရာပစ္စည်းများဒီတိုင်းပဲ။တောနယ်ရီမှာဒီတနက်ပြပြီးဓမြတိုင်းရနိုင်တယ်နော်။ဒီထက်ဆိုးရပြီးရှိသေးတာပေါ့။ခလေးကစားစရာတနက်ကိုပြပေးတနက်အစ်စ်နဲ့လဲပေးလိုက်ရင်ကြည့်ရသူတည်မှာပေါ့ထို့နောက်စစ်တွေကိုပြန်ခဲ့ပြီးတော့ရှောက်တာနဲ့စားလိုက်ရှိအောင်သွားပြီးပါစေတုပ်ပို့ပေးသူနဲ့နရဏီသင်္ကဆန်ရပါစေတုပ်လက်ခံသူရဲ့လက်မှတ်နဲ့နှမဲကိုစစ်ဆေးကြည့်လိုက်တယ်အားလုံးပြီးတော့မှစစ်တွေကတည်းကဥမဟန်ရုံကန်ကိုသွားလေတယ်နီမောင်ရောက်သွားတော့ပလေးတယောက်ကိုကော်ဖီဖြော်ခါမီကော်ဖီနဲ့အိတ်ခံလေတယ်နီမောင်ဟိုရက်ကမောင်းတော့သွားနေမှာလားဟုတ်တယ်မောင်းတော့မှတည်သွားတယ်ကိုကြော့ဝေရဲ့နှမတယောက်ရှိရဲ့သွားတွေ့တာပါဒီကပြန်လာပြီးတော့ရန်ကုန်သွားသေးတာဘာရီထူးလဲညီမကတနက်ကိုထုတ်ပြီးစပွဲပေါ်တင်ပေးလိုက်တယ်ဦးမင်းဟန်စီမှာတက်တဲ့ကံအဖြစ်နဲ့တင်းထားတဲ့တနက်နဲ့တပုံစံနဲ့ပဲအစ်စ်နဲ့အတူပဲခွာချတာဒီတနက်ကကစားစရာတနက်ပါစပွဲပေါ်တနက်ကိုကောက်ယူပြီးမျက်လုံးနဲ့ပြောင်းအောင်ကြည့်ပြီးမောင်းဖြုတ်ချလိုက်တယ်ပြီးမှဦးမင်းဟန်ကိုစုံစမ်းရတဲ့အခြေအနေမျိုးဆက်ဆက်ပြီးတခုချင်းပြောပြလိုက်တယ်ထွန်းအောင်ခိုင်မှာမေရီကျော်နဲ့လက်ထပ်ပြီးလာပိုင်းလောက်တာအိမ်မှာအမြင်နေပြီးနောက်ပိုင်းမှာတော့လောင်ကစားဝိုင်းတွေကိုပဲတွားလိုက်တယ်ညအချိန်အတော်များများမှာထွန်းအောင်ခိုင်မရှိပဲမိုးလင်းပြီးဖိုင်ဝိုင်းတိမ်မှပြန်လာလေးရှိရဲ့အိမ်ရောက်တာနဲ့ရေချိုးထမင်းစားတော့ပြရနဲ့တနေ့ကောင်အိတ်လေးရဲ့ညနေဆောင်တော့ရေချိုးအဝတ်စားလဲပြီးရှိရပတ်စံကိုယူပြီးမြို့ထဲသွားတယ်ဒါထွန်းအောင်ခိုင်ရဲ့နေ့စဉ်ဝတ်တရားလိုဖြစ်နေတော့တယ်အကူညမလည်းထုံးစံတိုင်းအခန်းတစ်ခန်းထဲမှာမေရီကျော်တယောက်တည်းရှိလေတယ်။ခါရန်ကထုံးအောင်ခံမရှိရင်တယောက်တည်းနေရပါမယ်ပြဿနာမရှိ။အခုကိုကျော်ဝေတည်ဆုံးသွားပြီးတဲ့နောက်နေရတာကြောက်ရွံ့လာတယ်။အခုလည်းစေးတော့ပြီးအိပ်ပျော်နေစင်ပါပဲ။တယောက်ယောက်ကနှိုးတာကြောင့်လန့်နှိုးလာတယ်။ဘသူလဲ။ငါ့ကိုမသိတော့ဘူးလားလို့ပြောပြီးအုပ်ထားတဲ့အဝတ်ကိုဖယ်ပြလိုက်တယ်။မေရီကျော်မှာရုပ်ပြက်စင်ပြက်မျက်နှာကိုတွေ့လိုက်ရတော့ကြောက်ရွံ့သွားလိုက်တယ်။ငါ့ကိုမကြောက်ပါနဲ့နင့်ကဘာမှမလုပ်ဘူးဒီအင်အားလူတွေလက်ချက်ကြောင့်ငါတိတ်ခဲ့ရပြီဒီတခါနင့်ရဲ့အလက်ရောက်လာတော့မယ်နင့်အသက်မသေးခြင်းဒီအင်အားနဲ့အမြန်ထွက်သွားအဲ့လိုပြောပြီးထိုနေရာပြန်ထွက်သွားလေမေရီကျော်မှကြောက်ရွံ့နေရကြောင့်ဘာလို့ရမှမသိချင်နေရစပွဲတင်နိုင်ကိုလမ်းကြည့်လိုက်တော့12နာရီကျော်နေပြီအိမ်မက်မက်နေသလိုတကယ်တွေ့ရသလိုလိုနဲ့ကြောက်စရာကောင်းတဲ့မျက်နှာကိုတွေ့လိုက်ရပြီးတော့အိမ်မရတော့တာကြောင့်ကတဲ့ပေါ်မှာတယောက်တည်းထိုင်နေရတယ်။နားထဲမှာလေတိုက်နေတဲ့အတန်၊လှိုင်ပုတ်နေတဲ့အတန်တွေအပြင်အဝေးစီကခွေးဥတန်တွေကြားနေရတယ်။နောက်ဖက်ပြတင်းပေါက်တကရှိရဖက်ကတပုတ်ပုတ်ရိုက်ခတ်နေတဲ့အတန်မျိုးကြားလိုက်ရတော့အလန့်တကြားလှည့်ကြည့်လိုက်တယ်။တပုတ်ပုတ်နဲ့အတန်ကြားနေရတာတခြားမဟုတ်။လင်းတို့ကြီးတကောင်ကတ်နေပြီးအတောင်ပံနဲ့အမှတ်တကောင်ပုတ်ခတ်နေရတယ်။ပထမတော့တဲတဲကွက်ကွက်မမြင်ရ။နောက်တော့တဖြည်းဖြည်းလင်းတို့မျက်နှာယူတွေ့ရတယ်။
သူမြင်လိုက်ရတဲ့လင်းတို့မျက်နှာမှာတာမန်လင်းတို့မျက်နှာမျိုးနဲ့မတူပဲကြောက်စရာကောင်းလာတဲ့မိစ္ဆာတကောင်ရဲ့မျက်နှာမျိုးနဲ့တူနေတယ်မိစ္ဆာမျက်နှာမျိုးနဲ့လင်းတို့ရတော့အချိန်အတော်ကြာတဲ့အထိပြတင်းပေါက်မှတ်နကမှာကတ်နေပြီးတပုတ်ပုတ်နဲ့ပုတ်ခတ်နေတယ်အတော်ကြာတော့မှပျောက်သွားလိမ့်မယ်မိဘကျော်မှာတညာလုံးအိပ်မရတော့ဘူးနောက်တနေ့ထွန်းအောင်ခံရလာတော့ထို့အကြောင်းကိုပြန်ပြောပြလိုက်ရတယ်မာညာဘက်ရောက်လာလို့ရှင်ဒီအိမ်မှာတရေချောက်တယ်ကျမတယောက်တည်းမနေရဘူးခါတိုင်းလည်းနေနေကြပဲနေပြီရဲ့အခုမှအစမ်းလုပ်ပြီလားပြောနေရသေးတယ်နောက်ပြီးလူတွေအများကြီးရှိနေရပဲဒါပေမဲ့ကိုကျော်ဝေတည်သွားပြီမှာအခုလိုတရေချောက်တာတွေ့လာတာမေရီကကိုကျော်ဝေကိုကြောက်လို့လား तू ကကြောက်စရာမှမဟုတ်တာဒါပေမဲ့ကျမတယောက်တည်းတော့မနေရဲဘူးတကယ်လို့တယောက်တည်းနေရမယ်ဆိုရင်ကျမအိမ်ပဲပြန်နေတော့မယ်ဒီလိုတော့မလုပ်ပါနဲ့မေရီရဲ့မင်းမရှိမှဖြစ်ဘူးမေရီမနေရဲဘူးဆိုရင်နောက်ရက်တွေမသွားတော့ဘူးလေဒါဖြင့်ဒီညလည်းနေပါလားဒီညတော့ဟိုမှာရှင်းစရာလေးရှိလို့သွားပြရစေဒီညပင်မသွားတော့ဘူးလीဖေဖေကိုမာတာခဲ့မယ်လူကြီးတယောက်ရှိနေတော့အားကိုးရတာပေါ့ညနေပိုင်းရောက်တော့ထွန်းအောင်ခိုင်တယောက်သွားလေရဲ့မေရီကျော်မှလည်းကြံရများဖြစ်နေတဲ့အမူအရာနဲ့တယောက်ထဲကြံခဲ့လေရဲ့ညဥပိုင်းအချိန်လောက်လာတော့ဦးမင်းတင်ရောက်လာပြီးစေတပလင်းပေးတယ်မေရီဘာမှကြောက်စရာမရှိဘူးညဘက်မှာငါတိတ်ပြီးအိတ်တာမဟုတ်ဘူးအခန်းထဲမှာပဲပတိစိတ်နေရများတယ်တကယ်လို့ကြောက်စရာလန့်စရာတွေလာပြောရော့အိတ်ခါနေဒီစိတ်ကိုနည်းနည်းတောက်ပြီးရောအိတ်ဘလို့အနောက်ရှက်တွေမှအနားမလာနိုင်ဘူးမေရီကျော်လည်းစဉ်းစားမနေတော့ပဲဥမင့်တင်ပေးသွားတဲ့စိတ်ကိုအနှဲငယ်တောက်ပြီးအိတ်လျာမကြခင်မှာအိတ်ပြော်သွားလေရဲ့နောက်တနေ့မနက်ထွန်းအောက်ခံပြန်ရောက်လာပြီးတကားခောက်တော့မှပြန်နိုးလာတယ်သူမအနေနဲ့ခြောက်လန့်မှုတွေမတွေ့ရပဲနှင်းနှချက်ချက်အိတ်ရတာကြောင့်ထွန်းအောက်ခံပြန်ရောက်လာတဲ့အခါမှာခြောက်လန့်မှုတွေအကြောင်းထပ်မပြောတော့ဘူး။အဲ့လိုမပြောတာကြောင့်ထွန်းအောက်ခံကလည်းညနေပိုင်းရောက်တာနဲ့လောင်းကစားဝါကိုတွားလိုက်တယ်။နှစ်ရက်သုံးရက်ကြာလာတော့ခေါင်းမူးခြုံတာရဲ့ဝိညာဉ်ထက်ရောက်လာတယ်။နေ့အခန်းထဲကိုမိစ္ဆာဝိညာဉ်တွေရောက်နေပြီ။မကြခင်နေ့တေးရတော့မှဒီအိမ်ကထွက်သွား။ကျမပြန်ချင်းပေမဲ့သူတို့လိုက်ပို့ပြီးမှပြန်လို့ရမှာဆိုတော့ပြန်လို့မရသေးပါဘူး။ဒါဖြင့်ဟိုဘက်အိမ်မှာရောက်နေလို့တွားပြီးအကူညီတာညို့အကူညီပေးနိုင်တာသူပဲရှိတယ်။နှောင်းညတွေမှာတော့အိတ်မပြောခင်မှာထိတ်လန့်စရာမြင်ကွင်းတွေကိုတွေ့မြင်လာရတယ်။မိစ္ဆာမျက်နှာနဲ့ဖြစ်နေရဲ့လင်းတို့ခြေတွေကပထမတော့အမှန်တကားအပြင်ကကပ်ပြီးခြောက်လန့်နေ။နှောင်းညတွေမှာတော့အခန်းထဲကိုရောက်လာတယ်။အထိတ်တလန့်ထားလိုက်တော့ပျောက်သွားလိမ့်ရဲ့။အခန်းထဲတနေရာများကတ်နေသလားလို့ကြည့်တော့လဲလင်းတို့နဲ့တူတာမတွေ့ရ။ဒီလိုနဲ့နောက်တနေ့ရောက်တော့အိမ်ကြီးဘွားလူတွေမသိအောင်လှုပ်ဝက်ပြီးနှီးမောင်ရဲ့အိမ်ဘက်ကိုကူးလာလေရာအဆင်သင့်တွေ့ရတယ်။နီမောင်နဲ့တွေ့တော့အဖြစ်ပြက်တွေကိုပြောပြလိုက်တယ်။ခမညာဘက်တောက်တဲ့စေပလင်ကဘာမှလဲ။သူမအိတ်ထဲမှာအတင်းပါလာတဲ့စေပလင်ကိုထုတ်ပေးလိုက်တယ်။ဘာမှစိတ်မပူနဲ့ကျွန်တော်အကူအညီပေးပါမယ်။ဒါပေမဲ့ညရောက်ရင်တော့ဒီစေကိုမတောက်ပါနဲ့။ဆရာကျွန်မကိုအိမ်ပြန်ပို့ပေးပါ။ဒီအိမ်မှာစနေကျွန်မသေးရတော့မယ်။ကျွန်တော်ဦးမလင်းနဲ့တွေ့ရင်အကျိုးကြောင့်ပြောပြပါမယ်။မေရီကျော်ကိုနှစ်သိပ်ပြီးပြန်လွှတ်လိုက်တယ်။ဦးမင်းတင်ပေးထားတဲ့ဆေးပလင်ကိုတော့ယူထားလိုက်တယ်။ဆေးဝါးကိစ္စတွေပါလာတာကြောင့်ဥပ္ပံကောင်လှမ်းမှာဖို့စိတ်ကူးမိတယ်။ညအချိန်ရောက်တော့နရဏီတင်ကားဆိုင်ဘက်ကအော်တန်တွေကြားတာကြောင့်ထိုအိမ်ဘက်ကိုသွားလိုက်တယ်။ထိုအိမ်ရောက်လို့မေးမြန်းကြည့်တဲ့အခါမှာမေရီကျော်နေရဲ့အခန်းထဲဖြစ်ကြောင်းသိရတယ်။အခန်းတကားမှာစိတ်ထားတာကြောင့်အထက်ဝင်ကြည့်ကြတဲ့အခါမှာကတိပေါ်မှာတည်ဆုံနေတဲ့မေရီကျော်အလောင်းတွေ့ရတယ်။ရှုပ်ပြက်ဆင်းပြက်ဖြစ်နေရဲ့အပေါ်မောကြည့်နေတဲ့မျက်လုံးမှာပြူထွက်နေရဲ့အော်ဟစ်ထားတာကြောင့်ပါးစပ်မှာဟာနေရဲ့လေပင်နေရာမှာတော့အစွဲနဲ့ထိုးပေါက်ထားသလိုဒဏ်ရာနှစ်ချက်တွေ့ရတယ်။ထိုဒဏ်ရာသွေးတွေစိမ့်ထွက်နေရာအရခင်းတဲ့ခေါင်းပေါ်မှာသွေးကွက်တွေစွန်းထင်နေရဲ့။နီမောင်ကတော့အသက်ပြင်းချလိုက်တယ်။သူမအသက်ပြရကဲ့တင်မိဖို့စိတ်ကူးနေစင်ပါပဲ။အသက်ဆုံးရှုံးသွားခြင်းဖြစ်တာဘာမှမတက်နိုင်တော့ဘူး။မေရီကျော်တည်ဆုံးပြည့်နာမှာတော့နောက်ဆက်တွေပြဿနာကျန်နေတယ်။တခြားတော့မဟုတ်မင်္ဂလာဆောင်စဉ်ကသူမမိဘတွေကအမွေပေးလိုက်တဲ့စိတ်တစင်စာပျောက်ချင်းမလားပျောက်နေရဲ့ထိုအလောင်းကိုတည်ယူသွားပြီးနောက်မှာထွန်းအောင်ခိုင်တယောက်တခန်းလုံးလိုက်ရှာပေမဲ့မတွေ့ရမတွေ့လို့စိတ်ပြက်လက်ပြက်ဖြစ်နေစင်ပါအခန်းထဲကိုဦးမင်းတင်နဲ့ခင်မျိုးနယ်တို့ရောက်လာတယ်သူတို့ရောက်လာတာနဲ့တကားကိုချက်ထိုးပိတ်ထားလိုက်တယ်မင်းမိမရဲ့စိတ်တစင်စာတွေ့ပြီလားမတွေ့သေးဘူးဘာပဲဖြစ်ဖြစ်နေမိမကိုအိမ်ပေါ်တင်ထားပြီးမှရှားတင်ရထိုက်တာမရရင်တော့နစ်နာတာပဲဒီမှာရှာလို့မရဘယ်နေရာရောက်သွားလဲဆိုတာတေချာစုံစမ်းမေရီကျော်တည်ဆုံးသွားပြီးနောက်မှာတော့ထွန်းအောက်ခံတရားပိုပြီးလွတ်လပ်မှုရသွားလိမ့်မယ်
ညအချိန်ဒီမှာလောင်ကစားဝိုင်းကိုသွားလိုက်ရဲ့တညမှာတော့ထွန်းအောင်ခံရဲ့ခန်းထဲမှာသွားလာနေရဲ့မမဲတဲ့တရားရောက်နေလိရဲ့ထိုးတဲ့မှာတညလုံးလူမရှိရဲ့ခန်းထဲမှာသွားလာနေပြီးအာယုံတစ်ချိန်ကြီးတော့မှပျောက်သွားလိရဲ့အရင်ကအောက်ထပ်မှာနေထိုင်သူများပဲကိုကျော်ဝင်နဲ့မေရီကျော်သေဆုံးသွားပြီးရဲ့နောက်ဦးမင်းတင်တို့မိသားစု3ယောက်ပဲကျန်ခဲ့တော့တယ်ထိုး3ယောက်နဲ့ထွန်းအောင်ခံကညတိုင်းအပြင်သွားနေရကြောင့်အောက်ထပ်မှာဦးမင်းတင်နဲ့ခင်မျိုးတွေပဲကျန်တော့တယ်သူတို့နှစ်ယောက်ကလည်းမိုးချုပ်တာနဲ့အပြင်မထွက်တော့ပဲအခန်းတကပိတ်နေကြတယ်။တနေ့ထုံအောင်ခိုင်တရားကာမောင်မင်းလောင်းကစားပြုတဲ့အိမ်ကိုသွားတဲ့အခါမှာအင်ရှင်ကသူ့အတွက်စာအိတ်တစ်လုံးထုတ်ပေးလိုက်ရဲ။ညနေပိုင်းကလူတစ်ယောက်လာပေးသွားတာစာအိတ်ပေါ်မှာမင်းနံပါတ်တက်ထားတယ်။ကြည့်လိုက်တော့စာအိတ်ပေါ်မှာကိုထွန်းအောင်ခိုင်နရဏီတင်ကားဆိုင်လို့ရေးထားတယ်။ဖောက်ဖက်ကြည့်လိုက်တဲ့အခါမှာပျောက်နေတဲ့စိတ်တစင်စာကိုပြန်လို့ချင်းည9နာရီမှာဘုဒ္ဓမော်ကြောက်ပုံတယောက်ထဲလာခဲ့ပါလူဘုခေါ်လိုက်တွေ့ရမှာမဟုတ်အမောင်နေရလူထိုးနောက်ထုံးအောင်ခိုင်တယောက်ထဲသွားဖို့ဆုံးဖြတ်လိုက်တယ်ဘုဒ္ဓမော်ရှိရဲ့နေရာမှာစစ်တွေမျိုးတောင်ပတ်အစုံစုံပွင့်နေမှာရှိရဲ့ဘာသာရေးနဲ့ပတ်သက်လာရင်လူသိများတဲ့နေရာဖြစ်လေတယ်တောင်ကုန်းမြစ်တစ်ခုပေါ်မှာရှိလေတယ်ထုံးအောင်ခိုင်ကတရက်တစ်စီကြောက်တဲ့သူမဟုတ်သို့တော့အခုလိုလူသူကင်းမတဲ့နေရာမျိုးအချိန်မရှိမှတယောက်ထဲလာရတာတော့စိတ်ထဲမှာတမျိုးဖြစ်နေရဲ့ထိုးနေရာရောက်တော့လေကတဲ့တရားနဲ့အပေါ်ကိုတက်လာတယ်။အဆောက်ဦးပြတ်ထဲမှာတော့မှောင်နေလေရဲ့။သူအထက်ရောက်သွားတော့တကူလုံးအဝိမဲကြီးခြုံထားတဲ့လူမဲကြီးတယောက်ထွက်လာတယ်။ပေးတစ်ဖက်တစ်ချက်မှာလဲတခြားလူအချို့ရှိနေတယ်။ဘာလို့ဒီနေရာကိုခေါ်တာလဲ။မင်းကိုပြရစီရှိလို့။ရှေ့မှာရက်နေလူမဲကြီးကလက်ထဲမှာကင်ထားအရာဝတ္ထုလက်နဲ့မီအောင်နဲ့ထိုးပြလိုက်တယ်။စိတ်နဲ့ပြုတ်လုထားတဲ့လေဆွဲတကုံးဖြစ်လေတယ်။ဟင်ဒါဒါစိန်လေဆွေးလီမေရီကျော်ပိုင်းနဲ့စိန်တစင်သားတဲ့တခုပေါ့ခမရလို့စီဘာလို့ရောက်နေရလဲဒါရီမင်းသိလို့လဲဘာမှထူမှာမဟုတ်ဘူးအဓိကမင်းဒီပစ္စည်းကိုပြန်လို့ခြင်းနေမလားဒါပေမဲ့ဒီအတိုင်းတော့မရအောင်မင်းကလောင်းကစားသမားတယောက်ဆိုတော့အလောင်းအစားတခုတော့လုပ်ရမယ်ဘလို့အလောင်းအစားမျိုးလဲထို့အခါစိန်လေဆွေးကင်နာသူကလက်နှိပ်မိနဲ့တနည်းအားမတင်တဲ့တနက်နှလက်ကိုထိုးပြတယ်တနက်နှလက်မှာအရွယ်တူစိုက်တူပုံတရံအတူတူပဲတည်ဆုံးသွားတဲ့ကိုကျော်ဝေလက်ထဲမှာတွေ့ရတဲ့တနက်ပုံစံနဲ့လည်းတပုံစံနဲ့ပဲဒီတနက်နှစ်လက်ကပုံစံတူစိုက်တူတစ်ခုပဲကွာတလက်ကတနက်အစစ်ကျန်တဲ့တနက်ကတော့ကစားစရာတနက်ပဲကစားစရာတနက်ကြောင်တော့မင်းလည်းသိတဲ့လောက်သိမှာပါမသိဘူးရှန်ကောင်ကပါဆက်တော့ရောက်လာတော့မင်းမလက်မှတ်ထိုးလိုက်တာလေဟင်ခမရဘလို့သိနေရလဲငါလည်းတည်တင်တဲ့လောက်တော့တည်ပြီးသားပါတည်တဲ့အကြောင်းမင်းတည်တင်လောက်တည်တယ်ရောက်လာတော့ပါစယ်တို့ကိုမင်းကိုယ်တိုင်လက်မှတ်ထိုးပြီးယူလိုက်တာနောက်တော့ပါစယ်တို့ကိုဖောက်ပြီးတော့တနက်ကိုစမ်းကြည့်ရဲတနက်ပြောင်းအောင်မျက်လုံးနဲ့ကြည့်ပြီးမောင်းခလုတ်ကိုနှိမ့်လိုက်ရင်ရုပ်ရှင်ကြည့်ရတယ်လို့သရေးဆန်လေးပြေးလွှားနေတာတွေ့ရမဟုတ်လားနောက်တော့ကစားစရာတနက်ကိုယူထားပြီးပုံစံတွေတနက်အစစ်လက်ကိုပါစယ်တို့ထဲမှာထည့်ပြီးတော့ကြို့ဝေခံနဲ့ပို့ပေးရလေခမရဘသူလဲဘာဝေလာပြောနေရလဲကိုကျော်ဝေကကျော်ရဲ့ရောက်ပါပဲ။ဘာလို့တို့တဖို့ကျုပ်ကကြံစီရမှာလဲ။အကြောင်းရှိလို့တက်တာပေါ့ကွာ။ကျော်ဝေကတထေးသားဆိုပေမဲ့အိမ်ပေါ်ရောက်လာကြရမင်းတို့တွေဝိုင်းပြီးဖြုံးတိလိုက်တာနဲ့အမွေရကြတဲ့ငွေတွေကမရှိတော့ဘူးလေ။ဒါကြောင့် तू ကမင်းတို့အိမ်ပေါ်မှာလူပိုတယောက်ဖြစ်နေပြီ။ဒီလောက်နဲ့တက်ရမှာလားဗျ။မှန်တာပေါ့။ဒီလောက်နဲ့တော့ဘယ်တက်လို့ဖြစ်ပါမလဲ။ဒီထက်ဆိုတဲ့အချက်ကြောင့်တက်ရလေ။ကျော်ဝေကမင်းမိမမေရီကျော်နဲ့ဖောက်ပြန်နေရလေမင်းကတော့ဒါတွေမသိခဲ့ဘူးမင်းအမခင်မျိုးတွေရပြောပြတော့မှသိရလေဒါကြောင့်အခွင့်ကောင်းကိုစောင့်နေရပါစယ်တော့ရောက်လာတော့မှအဆင်ပြေသွားတာမဟုတ်လားခမရဒီလောက်မှသိနေမှာတော့လည်းမငင်းတော့ဟုတ်တယ်ဒီလူယုံမှကြုတ်တက်ခဲ့တာနင်းလို့ကျင်တာဒီစိန်တွေမဟုတ်လားဟိုဘက်မှာတနက်နက်လက်တင်လာတယ်တလက်ကအစ်တလက်ကအတူဒီနှစ်လက်ကကြက်ရတလက်ကိုယူပြီးမျက်စိနဲ့ကြည့်ပြီးမောင်းဖြုတ်ရမယ်မင်းအတွက်အခွင့်အရေးအစားတူရှိနေရပဲ။ကံကောင်းပြီးကစားစရာတနက်ရွေးမင်းအသက်ချမ်းသာရမယ်။ဒီစိန်တွေလည်းပြန်ရမယ်။တကယ်လို့တနက်အစ်စ်ရွေးမင်းတော့မင်းရဲ့ကံတရားပေါ့ရွေးချိတ်ပြီးတော့ထွန်းအောင်ခိုင်မှာစဉ်းစားမနေတော့ပဲတနက်နဲ့လက်တင်တိုင်းနေရာကိုရှောက်သွားလိုက်ရဲ့။စိတ်ကိုတင်းပြီးတလက်ကိုကောက်ယူလိုက်တယ်။ထို့နောက်မျက်စိရှိကိုပြောင်းဝတိတ်ပြီးမောင်းဖြုတ်ချလိုက်တယ်။တိတ်ဆိတ်နေတဲ့ဗုဒ္ဓမော်တစ်ဝိုင်းမှာတနက်တန်တစ်ချက်ထွက်ပေါ်လာတယ်။သို့တော့
干脆把干烂布单弄走，小脑表怪多哩嘞。啊，陈阳，你那把陈阳里面，我们那条也没漂亮。啊，古通安看的呀，表亲们那表多哩嘞。来下了，不这么办呢，你没两笔买下他嘞，这家伙被对呀呗，通安看有啷么对呀？我们那呀了，这屋里都打偏的呀，走，不办多干要你呀嘞，肯没有对嘛嘞？小家偏都早为对多呗没？突然嘟嘟不办我们偏开呗没？阿姑毛皮都表你阿早，谁不办你阿嘞？阿姑我们店里阿，你那朋友在提，哎么表弟阿早，阿看一边不看，拉帮你阿等咋你阿嘞？曼德家这个，第二要个帮你阿等哟，来只来着，曼德家这嘛，另外的看对阿嘞，没啥么难有皮哩嘞，阿多朝超人那边闹多表多哩嘞，我们店哎呀么不来嘞，第二太心酸哩嘞，不露皮大嘞。没啥人拢录开嘞，四月呢，跑山台少三米嘛，古路部门好点，我讲是话有面的呀嘞，啊，古怕路铁路走下讲嘞，没啥人拿有面的呀嘞。这个让没啥人拢录米比他嘞，对月的苗呢，跑山台是嘛，五面顶是嘛，犀利嘞。毛庄呢，不过可以推人，沙路雕呢，对比亚拉拉犀利嘞，土石有当人，伢趁要来看嘛，部门好点，没啥人拿有对呀嘞，啊，该路面伢当面。土没啥的嘛，没米拿回家拉呗。啊，到地老地里，超难得家哎。没米做掉，地也超看下路，可要超家皮路，一米二百平的山啊，五米顶过来，土是有比给力啊。地山没话路来嘛，没信来嘛哦。把路地没啥人拿有安逸的呀嘞。那等你要到，等米皮都看没有多有口味，多多的地表话嘞。看没有多？伢先要来，没啥人拿有些零落又要拉呗，超难的。好的，阿皮，怎么看这么个拉草呢？对呀，比如古早为呢美女走路来对呀，走路呀，变个了啥气质呢？那么丢呢？第六位，请你上几样嘛呗？我如不个提老党送兄弟嘛，那小皮路没要。第二呢，我古巴山呢不是呀，第六位皮皮，看牛呢没事了，我如不阿龙呀嘛？第二椅子呀，看牛都得么椅子哎？白呀，怎么路真是有些迷路？想讲送到个快那么丢呢？我姑丈我弟吧嘞，第六路没没听，都把外皮皮也晒下么路不？都阿偏路，过也转路，第二过正五步斜街。你要看人路么呢？看有段的心里要变的呀么？一路你路也为顺我真是么？土车嘛，被他一天冒卡，都路路搬来呗，里边的车都搬来。一路里带大家看到嘛，天来搬屋的楼嘛，就炸哪里呀？去年那么尼么一毛钱呢？五面天包烧哪里嘞？五面天嘛，搬屋就炸哪里呢？上边来边面，没落倒边，都不空包屋，土炸哪里？来炸的被屋盖的，二等女人数年少包脱来。五面天不空嘛，搬屋那天米也炸，天也瑞也瑞，堆瑞炸哪里？嘿，恁爸几年嘞？我嘛天也也大边，垃圾用的。阿皮，胡皮丁宝嘛？我明天来接来着，被他们这个阿婶啊，谁看来撇多哎，帮伊得点的苦，免来呀哎。叔叔阿娘那的苦对来呀，阿皮，多看乌烟人啊。我明天，那都看来接哦，怕妈妈对呀罗呗。多看乌嘛，看牛奶也没见撇皮，对送多阿妈妈咋拉的？那多看牛对啊，我明天也趁呀有事特别嘞，那半夜对嘛罗，看牛对嘛。看来路没好走呗，阿婆这个特别，看牛奶呢，心里酸的嘞。真正的嘛咯，看牛奶时看来哦，看牛对要来嘞，都嘛要来的钱嘛，阿婆骗你别门去呀，出看来嘛没事呗，阿太要你哩嘞，看牛对了天嘛，木那吃表台，现在没有巴黎嘞，巴黎嘞妈妈，俺你妈木对在点什么嘛地哩，你来路他妈掉个高油木里亚拉路拉布多啦，他讲现在比拉布比啊。这就是妈呀，妈妈哎，你要咋他们啥？怎么啥吧没？哦，提前啊，奶奶路，俺你妈都要陪老婆陪啊，喏，不都妈妈追奶喏。看牛奶啊，搞你别来的，老早啊，泡面可以变要来呗，你要咋变身边嘞？妈妈里是外婆嘛，母应该不敢信你，变不要么啦？你变他来，一路表妹为啥来我看见问多来的？哎，泡面可以啊，他们很牛变的耶，母很不敢告诉来的。土不干的来要打呢，白马也进你土地要个，土马那股也差来的路撇多阿位，母亲不干嘛，就炸多阿里。
ဘာဖြစ်တာလဲမိဖြူနင်ဘလို့ဖြစ်နေရလဲကျမဟင်းဘက်ကန်ကောက်လိုက်တော့ဘေးမှာရက်နေသူတယောက်ကကျမလက်ကိုရိုက်ချလိုက်တယ်မမလေးခင်မျိုးနဲ့အခန်းထဲကိုကြည့်ရောလဲဘာမှမတွေ့ရပထမတော့စိတ်ထဲမှာတမျိုးထင်သွားမိတယ်နောက်မှတစုံတစ်ခုတတိယအကြောင်းထပ်မပြောတော့ဘူးကဲကဲငါလည်းညစာမစားတော့ဘူးကျမ်းမြမောကြနေဟင်းကိုတုတ်လိုက်ရောတနည်းမှတော့ပြစ်လိုက်နော်ဟုတ်ဟုတ်ကဲ့ခင်မျိုးနဲ့စိတ်ထဲမှာချက်ချင်းမိခင်ဖြစ်သူကိုတတိယရတယ်ညအချင်းရောက်တော့မိကနဲ့အိပ်ပျော်သွားစဉ်အအေးတက်တကူနဲ့ထိတ်တလို့ဖြစ်ပြီးပြန်နိုးလာတယ်။ကြည့်လိုက်တော့ကတင်ပေးမှရက်နေတဲ့အဖြူရောင်ပုံရိပ်တံတန်းကိုတွေ့ရတယ်။ဘာလို့လဲဆိုတော့မိခင်ရဲ့ဝိညာဉ်ပုံရိပ်ဖြစ်တာကြောင့်မကြောက်ရုံပဲ။အဖြူရောင်ပုံရိပ်ကအခန်းတစ်နေရာမှာခြားထားတဲ့ဇပွဲရှိရောင်လက်ညှိုးထိုးပြတော့ကြည့်လိုက်တော့ထမင်းစားနေသူတယောက်ကိုတွေ့ရတယ်။တခြားသူမဟုတ်။သူကိုယ်တိုင်ပဲဖြစ်လေတယ်။သူမှခင်မျိုးတွေလာပို့ပေးတဲ့မှုဟင်းတွေကိုခတ်ယူပြီးစားလိုက်ရာခဏကြာတော့ကျမ်းမြင့်ပေါ်လဲချသွားပြီးတိတ်ဆုံးသွားတာမြင်ရတာကြောင့်ထိတ်လန့်သွားတယ်။နောက်မြင်ကွင်းတစ်ခုကတော့မိဖြူကဟင်းပကံကောက်လိုက်စင်မှာဘေးမှာရက်နေတဲ့ဝိညာဉ်ပုံရိပ်ကဟင်းပကံပုတ်ချလိုက်တာကိုဟူးတဝါမြင်ရတယ်။ထိုမြင်ကွင်းတွေပျောက်ကွယ်သွားပြီးရတဲ့ကတိဘေးမှာရက်နေတဲ့ပုံရိပ်တံလဲတဖြည်းဖြည်းဝေဝါပျောက်ကွယ်သွားလေတော့တယ်။တနေ့ညနေပိုင်းအချိန်ရောက်တော့နီမောင်တရားနရနီသင်္ခါဆိုင်ကြီးကိုရောက်လာတယ်။သူရောက်လာတော့အောက်ထပ်မှာစောင့်နေတဲ့ခင်မျိုးနွယ်နဲ့တွေ့ရတယ်။သူမအတန်အသင့်ဖိလင်းပြင်ဆင်လာတာကြောင့်ချောမောလှပနေရဲ့။ခင်မျိုးနွယ်ကျွန်တော်မှာကိစ္စရှိလို့များလား။ကျမကန်ချစ်ပဲခဏလောက်တွားချင်လို့ပါ။ကိုနီမောင်လိုက်ပို့ပေးနိုင်မလား။ရပါတယ်။ကျွန်တော်လည်းဒီရောက်နေတာအတော်ကြာသွားတာမှတစ်ခါမှမရောက်ဖြစ်သေးဘူး။နှစ်ယောက်သားကားနဲ့ထွက်လာကြတယ်။ကန်ချစ်တခြားမှာအကူမျက်မှောက်ကလာမှတွေ့ရတဲ့မြင်ကွင်းနေနဲ့မတူလားပဲ။တဘာဝအတန်းရှိလေရဲ့လူနေအဆောက်အုံတွေမရှိရကြောက်လေကောင်းလေတန်တွေရလေရဲ့ထိုနေရာရောက်တော့ခင်မျိုးနွယ်ကမနေ့ကကြုံခဲ့တဲ့အကြောင်းတွေကိုပြောပြလိုက်တယ်ခင်မျိုးနွယ်မိခင်ကသမီးတန်ရောက်စဉ်ကြောက်တီအိမ်မှာပဲရှိနေသေးတာဖြစ်မှာပါဝိညာဉ်ဘဝကူးပြောင်းသွားတဲ့သူတွေကဒီလိုပဲနေလိုက်ဝိညာဉ်တွေနဲ့ပတ်သက်ပြီးတော့ကိုနီမောင်တိတိလာပြောပြပါလားဝိညာဉ်ဆိုတာရုပ်ခန္ဓာမရှိတဲ့အရာတစ်ခုပဲလူတယောက်အသက်ရှင်နေရဲဆိုတာရုပ်နဲ့ဝိညာဉ်လို့ခေါ်တယ်အသက်နဲ့တွဲနေမှာအသက်ရှင်နေနိုင်တာတခြားစီဖြစ်သွားရင်တော့သေတာပါပဲရုပ်ခန္ဓာရဝိညာဉ်ခွဲထွက်သွားရင်သေရလို့ခေါ်လို့ရတယ်ခန္ဓာကိုယ်ရဝိညာဉ်ခွဲထွက်တယ်ဆိုတာနှမျိုးပဲရှိတယ်တစ်မျိုးကအိပ်ပျော်သွားတဲ့အချိန်မှာခွဲထွက်သွားတာနဲ့နောက်တစ်မျိုးကအသက်သေဆုံးသွားတဲ့အခါမှာခွဲထွက်သွားတာမျိုးဒါဖြင့်အိပ်ပျော်နေတော့ဝိညာဉ်အပြင်ရောက်သွားပြီးဘာလို့အသက်မသေရလဲသေဆုံးသွားတဲ့အခါခန္ဓာကိုယ်နဲ့ဝိညာဉ်နဲ့ဆက်သွယ်ထားတဲ့ငွေကျိုးလို့ခေါ်တဲ့ဝိညာဉ်ကျိုးကပြတ်တောက်သွားတယ်။ဒါကြောင့်အသက်မရှင်တော့တာ။အိပ်ပျော်သွားလို့ခန္ဓာကိုယ်ရဝိညာဉ်ကအပြင်ထွက်သွားပြီမဲ့ဝိညာဉ်ကျိုးကဆက်သွယ်ထားတော့အချိန်တိုင်းကိုယ်ခန္ဓာရဲ့ပြန်ရောက်လာပြီးအသက်ပြန်ရှင်လာတာပါ။စိတ်ဝင်စားစရာပဲ။ရောဂါတစ်ခုကြောက်တော့လကောင်ထိခိုက်တဲ့အကြောင်းတော့လကောင်သတိမိနေတဲ့သူတွေလည်းတစ်ခါတည်းဝိညာဉ်အပြင်ရောက်နေတဲ့တယ်။ဒါပေမဲ့အသက်မသေးသေးဘူးဆိုရင်တော့ခန္ဓာကိုယ်ရကိုပြန်ရောက်လာပါတယ်။တချို့ဝိညာဉ်တွေကြောက်ရလဲအသက်သေသွားတာဝိညာဉ်ကျိုးပြတ်သွားတာမသိကြလို့မိမိရဲ့ခန္ဓာကိုယ်ဟောင်းတဲ့ကိုအတင်းပြောင်းဝင်မှုစူးစမ်းတာမျိုးကြီးရှိတယ်။တနာစရာပဲနော်။ကိုနီမောင်ကဝိညာဉ်နဲ့ပတ်သက်ပြီးတော့အတော်လေးလာထားတာပဲ။အခုပြောနေရတယ်ကိုကျမစိတ်ဝင်စားပါတယ်။ကျမမိမိလည်းဒီလိုဘဝမျိုးရောက်နေရတာပေါ့နော်။ဒီလိုရောက်နေရလဲခင်မျိုးနဲ့ထားရှိတဲ့တန်ရောစင်ကြောင့်ဆောက်ရှောက်ပေးနေရဖြစ်မှာပါ။တကယ်လို့စိတ်ထားတဲ့ဘဝမျိုးရောက်သွားရင်တော့သူလည်းတခြားဘဝကိုရောက်ချင်ရောက်သွားမှာပေါ့။အချင်းရညနေပိုင်းရောက်လာတာကြောင့်နေရောင်ကြီးပျောက်သွားပြီးစီးဆိုင်အောင်တွေတောက်ပလာတယ်။ပင်လယ်ပြင်ဖြတ်တန်းလာတဲ့လေမှာအပူငွေ့မပါတော့ပဲအေးမြခြင်းကိုသေဆောင်လာတယ်။ဖေဖေကလည်းမမေ့လိုပါပဲ။ကျမအပေါ်မှာစိတ်မချအောင်။ဒါကြောင့်ကိုနီမောင်အကူအညီခေါ်ထားတာပေါ့။ဖေဖေပြပြလို့ကိုနီမောင်အကြောင်းတော့ကျမသိရပါတယ်။ကျမမေ့ချင်တာဘာလို့ကူညီပေးရလဲ။ကျွန်တော်ကဝိညာဉ်တွေနဲ့သက်ဆိုင်တဲ့လူဝတ်ချက်တွေကိုစိတ်ဝင်စားတယ်။နောက်ပြီးရှင်းနေဦးအောင်ကျော်လည်းတရားအကြောင်းကိုပြပြထားတော့လိုက်လာပြီးတော့ဆောက်ရှောက်ပေးတာဖေဖေကရောက်ခရေကကိုနီမောင်ကကျမနဲ့သဘောတူတယ်လို့ပြောထားတာဒါပေမဲ့ကိုနီမောင်ကတိတိကျကျနေနေတော့သူတို့ကတမျိုးထင်နေတာကျွန်တော်ကခင်မျိုးနဲ့အတွက်အနောက်အဆက်ပေးတယ်လို့ဖြစ်မှာဆိုလို့ပါဒါဖြင့်ကျမမေးအောင်မယ်ဘလောက်ကြောင်လုပ်ပြီးမှလဲကိုနီမောင်ပြန်သွားတော့ဘလူးလုပ်မလဲချက်ချင်းတော့မပြန်သေးပါဘူးဒီမှာလုပ်ပေးရမယ့်ကိစ္စလေးလည်းမပြီးသေးဘူး။ဘာပဲဖြစ်ဖြစ်ခင်မျိုးနဲ့ကုညီဆောက်ရှောက်ပေးခွင့်ရတာကျေနပ်ပါတယ်။
ကျမလည်းကိုနီမကိုကျေးဇူးတင်ပါတယ်။တခုပဲပြောစရာရှိရဲ။ဖေဖေမရှိတဲ့အချိန်တွေမှာအင်ကြီးပေါ်မှာလာနေပေးပါ။ကောင်းပါပြီ။လာနေပေးပါမယ်လို့ပြောပြီးကန်းချီဘက်ကပြန်ခဲ့ကြတယ်။ထိုနေရာပြန်လာတော့နီမအတွက်ရှင်ခုန်စရာအတွေးမျိုးပါလာလေရောတယ်။ဥပန်ကောင်ရောက်လာတဲ့အချိန်မှာအချိန်ကအခါကောင်ဖြစ်လေတယ်။နရနီတင်ကဆိုင်ကြီးမှာဝိညာဉ်နဲ့ပတ်သက်တဲ့ခြောက်လန့်မှုတွေနဲ့တာမန်ထက်ထူကြတဲ့အဖြစ်အပျက်တွေကြုံတွေ့နေရကြောင်းနီမောကသူ့ရဲ့မိတ်ဆွေလည်းဖြစ်ဆရာကြီးဥပန်ကောင်ကျေးနဲ့ရိုက်ပြီးမာလိုက်လေရာမိယာသိမ်းမောနဲ့လိုက်လာလေအခုရဲ့ပိုင်းမှာနရဏီတင်ကဆိုင်ကြီးနဲ့ပတ်သက်တဲ့မတင်ကားစရာတို့ထပ်မံတွေ့နေရတယ်။ဈာပြင်မကြသေးမိယာမှာစစ်တွေမျိုးတောင်ပတ်စုံမှရှိရဲ့ဗုဒ္ဓမမရှိရဲ့ငှက်ဦးကောင်းပေါ်တဲ့တဲ့ကြောက်လန်ကောင်းနေမှာစာရူးကြီးတယောက်ရောက်လာပြီးလာရောက်နေထိုင်တဲ့တဲ့တင်ထွက်လာတယ်။စစ်တွေရောက်ကြတဲ့ဗုဒ္ဓမမပဲနေပြီးတခါတည်းမျိုးရဲထွက်လာပြီးအလူခံလေးရှိရဲ့တနေ့တော့နရဏီတင်ကဆိုင်ကြီးကိုရောက်လာပြီးအလူခံလေးရဲ့သူရောက်လာတော့ဦးမင်းတင်နဲ့ခင်မျိုးတွေတို့နှစ်ယောက်ပဲရှိကြတယ်အဖေအင်းရှိမှစာရူးကြီးတယောက်ရောက်နေတယ်ဘယ်ကစာရူးကရောက်နေရလဲဘာမှမရှိဘူးလို့သွားပြောလိုက်ခင်မျိုးတွေကအနေထုတ်ပေမဲ့စာရူးကြီးကရက်မြဲရက်နေတယ်ဘာမှပေးစရာမရှိဘူးသွားသွားပေးစရာဆိုတာပေးချင်ရှိရယ်မပေးချင်မရှိဘူးစားစရာပေးပါဒီကလားရကြီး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 လာပြောနေရယ်ငါအိမ်အလို့သမားကိုခေါ်ပြီးနှင်ထုတ်ရမလားတဲလဲမောက်မှာပါလားကောင်းတာလောက်ရင်ကောင်းတာရမယ်မကောင်းတာလောက်မကောင်းတာပြန်ရမယ်သူတစ်ပါးဖြစ်စီဥစ္စာကိုလိုချင်တယ်နော်အဲ့ဒါကိုအဘိစာတရားလို့ခေါ်တယ်သူများအဘိစာမျက်စောင်းနဲ့ထိုးခြင်းကိုငရေသားတွေမျက်စောင်းထိုးတာခံရလိမ့်မယ်တတိထားအဲ့လိုပြောပြီးရင်တော့စာရူးကြီးကပြန်ထွက်သွားလေဒီစာရူးကြီးငါတနေရာမှာတွေ့ဖို့တလို့ပဲမောင်းတော့သွားတော့ကတွေ့ခဲ့တဲ့စာရူးကြီးနဲ့တူတလို့ပဲဦးမင်းတရားပြောတယ်အဖေစီမှာရှိရဲ့မိစမျက်လုံးဆေးပြလိုက်တဲ့စာရူးကြီးလို့အဖေကထင်နေလို့လားတူရလို့တော့ထင်နေရပဲနရဏီတင်ကဆိုင်ဘက်ကထွက်သွားတဲ့စာရူးကြီးကနီမောင်တို့အိမ်နဲ့အိမ်ဘက်ရောက်တော့အလူခံလေတယ်နီမောင်နဲ့ဥပန်ကောင်တို့ကမမြင်တာကြောင့်ထုံခါလာပြောတယ်အင်းရှိမှစာရူးကြီးတရားအလူခံနေရဲ့တို့အိမ်နဲ့ခေါ်ခဲ့ပါအိမ်နဲ့ရောက်တော့ကလထိုင်ပေါ်မှာမထိုင်ပဲကျမ်းမြစ်ပေါ်မှာတင်မလေးခွေထိုင်နေအပေါ်မှာထိုင်ပါကျုပ်တို့ကမြင့်မြတ်တဲ့နေရာမှာမနေပါဘူးဘာလို့ကျင်ပါလဲတက်တက်လွတ်ပါပဲနွားနို့ရအဆင်ပြေပါတယ်ဒီမှာတော့နွားနို့မရှိပါဘူးနို့စီကိုရေနွေးနဲ့ဖြော်ပေးမယ်ဆိုရင်ရမယ်မဟုတ်လားခမညစိတ်ထားကောင်းသူပဲစိတ်ထားကောင်းသူတွေအတွက်ဒီနေရာမျိုးမှာမနေသင့်ဘူးခမည်းတော်ရဲ့အိမ်မှာဝိညာဉ်တွေအများကြီးရှိနေတယ်မှန်ပါတယ်အကာအကွယ်ရနိုင်မယ်ဆီရှင်ပြီးခဲ့ပါနောက်တစ်ခေါက်လာဖြစ်ရင်တော့ယူလာပါမယ်ခမည်းတော်လာရင်လည်းပြီးပါမယ်ဒါပေမဲ့ခမည်းစီမှာလည်းမိစ္ဆာဝိညာဉ်တွေကိုကာကွယ်နိုင်တဲ့ရုပ်ထုတစ်ခုရှိနေရမလားကမုန်းဖြူနဲ့စီရင်ထုတ်လုပ်တာရဲ့ရုပ်ထုလေနီမောင်နဲ့ဥပန်ကစိတ်ထဲမှာအံ့ဩသွားလေဘယ်လိုသိနေရလဲကျုပ်တို့မျက်လုံးဖုံးကွယ်ထားနိုင်တဲ့အရာမရှိပါဘူးခမည်းဘယ်ရလာလဲလို့ဥပန်ကောင်ကမေးလိုက်တယ်ဟိမဝင်တာလာခဲ့တာသူဟာစားတော့ချင်လဲစားတက်လိုက်ပြီရဲ့နော်ခမည်းရဲ့စေတနာပြန်ပြီးအကျိုးပေးလိမ့်မယ်ဘေးအန္တရာယ်ကင်းပါစေလို့လည်းဆုတောင်းပေးပါတယ်စာရူကြီးဟိုဘက်အိမ်ယူရောရောက်ခဲ့သေးလားထူးခြားမှုတွေဘာများတွေ့ခဲ့လဲအိမ်ကြီးမှာမကောင်းဆိုးဝါးတွေရှိနေရဲ့ထားကြမကြခဏလူတွေသေးလိုက်မယ်နောက်မကြခင်မှာလဲသေးကြအောင်ပါထို့နောက်စာရူးကြီးပြန်ထွက်သွားလေတညာခင်မျိုးနွယ်အိပ်ပျော်နေနေမိခင်ဖြစ်သူတွေ့ရတယ်တမီးအမေနဲ့အခန်းထဲမှာဘိုးဘွားအစဉ်ဆက်ကပိုင်ဆိုင်နေလေဆွေးရတနာရှိရဲ့အမေအိတ်တက်ကလေးရဲ့အပေါ်မှာရှိရဲ့လေဆွေးရတနာမှာတက်ထားတဲ့ကြောက်ကရှားပါးရဲ့အပြာရောင်ကြောက်တဲ့မျိုးပဲဒီကြောက်ကတိတ်ထိရှိရဲ့အဲ့ဒီလေဆွေးရတနာကိုတမီးရှာပြီးယူထားပါခင်မျိုးနဲ့လည်းအိပ်ပျော်နေရနေပြန်လို့လာတယ်။နောက်တစ်ရက်မှာဖခင်ပြည်သူပြန်ရောက်လာတော့ထို့အကြောင်းပြောပြလိုက်တယ်။မိမိထားခဲ့တဲ့လေဆွေးရတနာအကြောင်းဖေဖေမသိဘူးလား။သိရောသိပါရဲ့။ဘလို့ကြောက်မျိုးနဲ့လှုပ်ထားလဲ။တစ်ခါတစ်ခါတော့တွေ့ဘူးတယ်။ဟိုအဲ့ဒီကြောက်ကဘလို့တိတ်ဖြစ်မျိုးတွေရှိရလဲ။ဖေဖေလည်းသိချာတော့မသိဘူး။အန်တီဂရုဖြစ်တော့မယ်ဆိုရင်အယောင်ပြောင်းသွားရလို့တော့ပြောတန်ကြတယ်။ရှာကြည့်ရပါတော်ခောင်းအိတ်တဲ့ကတင်ကိုတခုချင်းဖြုတ်ပြီးရှာပွေးကြတယ်။မိမိပြောတော့ကတင်ပေါ်မှာရှိရဲ့လို့ပြောသွားတာ
တဲ့ဘဝပစ္စည်းတွေလည်းတခုမကျန်ရှာပြီးပြီဘမားမှမတွေ့ဘူးအပေါ်မှာတော့မျက်နှာချက်ပဲရှိတော့တယ်ဒီလောက်မျက်နှာချက်အပေါ်မှာတော့ဘယ်နည်းနဲ့မှမတက်နိုင်ဘူးထားစရာနေရာလည်းမရှိဘူးခင်မျိုးနွယ်နဲ့ဦးမောင်လင်းတို့မှာကတင်နဲ့ကတင်ပေါ်ရှိပစ္စည်းတွေတာမကအခန်းတစ်ခုလုံးရှာပွေပေးမယ်ထူးဆန်းတဲ့လေဆွေးရတနာတော့မတွေ့ကြတရက်နေမှအကျိုးချောင်းပြပြလိုက်တယ်တောက်ကွိုက်ကျောင်းဆိုတာတိတ်တိတ်ရှိတဲ့ကျောင်းအမျိုးအစားတွေမှာပါတယ်အနောက်နိုင်ငံတွေမှာပဲတွေ့ရလိမ့်ရှိပြီးဗမာပြည်မှာတော့မတွေ့ရသလောက်ရှားပါတယ်။ဟုတ်၊ကျမပြည်ပြည်နဲ့ရှားကြည့်ပြီးပြီ။ဗမာမှမတွေ့ရအောင်၊ကုညီမောင်ကုညီပါအောင်။ဒါကြောင့်ဒေါ်ခိုင်းအခန်းထဲကိုလိုက်သွားလိုက်တယ်။အခန်းထဲရောက်တာနဲ့အေးလိုက်တကူကသူ့ဘေးကဖြတ်သွားတယ်။ဒီအခန်းထဲမှာခင်မျိုးနွယ်ရဲ့မိခင်ဝိညာဉ်ရှိနေပုံပဲ။သူ့စီမှာခွင့်တောင်းပေးပါ။ဘယ်လိုခွင့်တောင်းရမှာလဲ။ညီမောင်ကဖွင့်ထားတဲ့တကာကိုပြန်ပေးလိုက်ပြီးမိအိမ်ကိုမိထုံးလိုက်တယ်။ခင်မျိုးနွယ်ကနေမောင်ပြပြတဲ့အတိုင်းခတ်တူးတူးပြောလိုက်တယ်။မိမိတီခန်းထဲမှာရှိနေသေးတယ်ဆိုရင်သမီးတို့ပစ္စည်းချတာကိုခွင့်ပေးပါ။ဘယ်နေရာမှာရှိရဲဆိုတာလည်းပြပေးပါ။နေမောင်မိအိမ်ကိုလက်မခံပြီးအခန်းထဲကိုသွားကြည့်တယ်။ခင်မျိုးနွယ်ကတော့မနီမိုးရရက်ကြည့်နေတယ်။ထို့အချိန်မှာသူမတကုံလုံးအေးဆက်နေပြီးအသက်ရှူဖို့တောင်းမိနေတယ်။အဲ့လိုသွားနေရင်မှာပဲနောက်ဆုံးကတင်နာကိုရောက်လာလေ။ထို့နေရာရောက်တော့မိအိမ်ကအလိုလိုမီးငိမ့်သွားတယ်။နီမောင်ကတင်ကြတာတစ်ခုအနေနဲ့တည်လိုက်တာကြောင့်မိမထွန်သေးပဲရက်ကြည့်နေစမှာခင်မျိုးနွယ်စီကအတန်ထွက်လာတယ်။တီပစ္စည်းကငါတို့ရဲ့မိသားစုနဲ့ဆိုင်တဲ့သူတွေပဲရှာလို့ရတယ်။မတက်ဆိုင်တဲ့သူရှာရင်မတွေ့နိုင်ဘူး။ကျွန်တော်ကလောဘစိတ်နဲ့ရှာတာမဟုတ်ပါဘူး။အကူညီတောင်းလို့ရှာပေးတာပါ။မင်းရဲ့သဘောထားကိုရောက်ကြရအောင်ငါသိတယ်။ငါသမီးကိုစောက်ရှောက်ပေးရအောင်လဲကျေးဇူးတင်တယ်။သူ့ကိုစောက်ရှောက်ပေးလက်စားနဲ့အမြဲစောက်ရှောက်ပေးပါ။ဒါကျွန်တော်တယောက်တည်းဆုံးဖြတ်လို့မရပါဘူး။သူ့သဘောထားကိုမေးဖို့လိုပါတယ်။ကောင်းပြီလေ။မင်းတို့သဘောတူပြီရင်ညရောက်တော့တစ်ခေါက်လာရှာ။ငါနေရာပြပေးမယ်။အဲ့လိုပြောပြီးအတန်ပြောက်သွားတာနဲ့မီးအိမ်ကလည်းပြန်လင်းလာတာကြောင့်အလင်းရောက်ပြန်ရလာတယ်။ကျမဘလို့ဖြစ်သွားလဲ။စောစောကကျွန်တော်ခင်မျိုးနွယ်မင်းနဲ့စကားပြောလိုက်ရတယ်။တကယ်လို့ကျွန်တော်တို့ချင်းနားလည်မှုရလို့ဆုံးဖြတ်ပြီးရင်လေဆွေးရတနာရှိရနေအောင်သူပြပေးမယ်တဲ့။ကျွန်တော်ဘက်ကတော့ပြောစရာမရှိပါဘူး။ခင်မျိုးနဲ့ဆုံးဖြတ်တဲ့အပေါ်မှာမူတည်မယ်ထင်တယ်။မိမရအောင်ဖိပေးရပါ။ကျမအတွက်စိတ်ပူနေတာ။ကျမကတော့မိဘတွေစိတ်ချမ်းသာရင်ဘာမှမစိုးလုပ်ပေးချင်ပါနဲ့။ဒီလိုလက်ခံပေးရင်တော့ကျွန်တော်ဘက်ကလည်းတသက်လုံးစောင့်ရှောက်ပေးနိုင်ပါတယ်။ကျွန်တော်ခင်မျိုးနဲ့လက်ခံရင်လက်ထပ်ပါမယ်။အချစ်မပါပဲအလူသဘောရလက်ထပ်တာမျိုးလား။ဒီလိုတော့မဟုတ်ပါဘူး။ကျွန်တော်ဟိုတယ်မှာစတွေ့ကြရစိတ်ဝင်စားလို့လိုက်လာတာပါဒီစကားကြတာဝမ်းတာပါတယ်ကိုနွဲ့ကိုတသက်လုံးစောက်ရှောက်ပေးသွားပါမယ်လို့ပြောပြီးသူမနာကိုရှောက်သွားပြီးထွေးဖတ်ထားလိုက်တယ်ညအချိန်ရောက်တော့ထိုခန်းကိုထပ်သွားလေရဲ့သူတို့အခန်းထဲရောက်ပြီးမကြခင်ပါပဲအခန်းတောက်တနေရာမှာဖြူဖြူအရေးတစ်ခုပေါ်လာတယ်ထိုပုံရိပ်တံတားကတင်ရှိအောင်ရှောက်သွားပြီးအပေါ်မော့ကြည့်နေရဲ့အပေါ်မှာတော့ချိန်ဆဲထားတဲ့မီးပန်းဆိုင်တစ်ခုပဲရှိလေ။နောက်တော့ဝင်းညင်ပုံရိပ်ကပျောက်သွားလေ။ထို့အခါမှနေမောင်ကမီးအိမ်ကိုမီးထွန်းလာရာအလင်းရောင်ရလာတယ်။မီးဆိုင်ကိုအောက်ကိုရောက်ရှိဖို့စဉ်းစားရတယ်။ကတင်ပေးတဲ့နေရံမျိုးလိုက်ကြည့်လေ။ကတင်တဲ့နေရံမှာအံဝတ်တစ်ခုတွေ့လို့ဖွင့်ကြည့်လေ။ဆက်သီးနဲ့ဆက်ထားတဲ့ဒလက်တစ်ခုတွေ့ရတာကြောင့်ဒလက်ကိုရှော့ချကြည့်ရာအပေါ်မျက်နှာချက်မှာတဆင်လာတဲ့မီးဆိုင်မှာတအီအီနှိပ်ကျလာတယ်။တဖြည်းဖြည်းရှော့ချပေးရာနောက်တော့ကတင်ပေးစမ်းမြင်မော်ရောက်လာတယ်။မီးရောင်နဲ့ထိုးပြီးရှာကြည့်တော့မီးလုံးတစ်လုံးနဲ့ကအပြာရောင်တွေဖြာထွက်လာတယ်။ထိုမီးလုံးဖြုတ်ကြည့်တဲ့အခါမှာလေဆွေးရတနာကိုတွေ့ရလေ။မိမိစီမှာဒီလောက်တမိုးကြည့်ပြီးလှရရတနာရှိမယ်။အခုမှပဲသိရတယ်။ဒါပေမဲ့တခါမှတော့မတွေ့ဘူးသေးဘူး။ဒါကနွယ်နဲ့ထိုက်လို့ရတယ်လို့သဘောထားပေါ့။ကိုချင်တာတော့ဒီလိုရှာပါတဲ့ကြောင့်နဲ့ပြုတ်လုထားတယ်။အပြာရောင်လေဆွေးရတနာမျိုးကများများရှိမယ်မထင်ဘူး။တာကွိုက်ကြောင်းဆိုတာရှားပါတဲ့လောက်တိတ်ထိလေရှိရယ်ဝစ်စင်တာတဲ့အချိန်မှာယောဂတကူကိုဖြစ်တော့မယ်ဆိုရင်ကြောက်ရဲ့အရာကသူ့အလိုလိုအရာဖြော်လာပြီးမိမ့်မိန်လာတတ်တယ်ဒီလောက်ရှားပါပြီးတံမိုးကြည့်ရလေဆိုရင်တနာကိုကျမောက်နဲ့ထိုက်လို့သာရတာဖြစ်မှာပေါ့နော်ကိုရိုးနှစ်ယောက်အတွက်နှဲ့မိမိကမင်္ဂလာလက်ဆောင်ပေးရဖြစ်မှာပေါ့ဘာပဲဖြစ်ဖြစ်လေဆိုရင်တနာရတဲ့မောင်နဲ့စုံစည်းခွင့်ရတာပူပြီးကျင်းနေစရာကောင်းပါတယ်ကိုကလည်းမမျော်နှင့်ပဲနွေနဲ့စုံစည်းခွင့်ရပြီ။နွေရဲ့မြေတောင်ရခဲ့တဲ့အတွက်ကျေနပ်ဝမ်းသာမိပါတယ်။အ
ခြံရညနေပိုင်းအချိန်ကိုရောက်လာပြီ။လာမယာဖြစ်တာကြောင့်ပဝင်းချစ်တော်ဝိုင်းမှာအမောင်တို့ကဖုံလွှမ်းလေတယ်။နရဏီတင်ကဆိုင်ကြီးမှာတိတ်ဆိတ်နေတယ်။အောက်ထပ်မှာဦးမင်းတင်နဲ့ခင်မျိုးတွေတို့နေပြီ။အပေါ်ထပ်မှာတော့ဦးမောင်လင်းနဲ့ခင်မျိုးနွယ်တို့နေလေတယ်။ဦးမောင်လင်းခီးထွက်တဲ့ရက်တွေမှာနှီမောင်ကအပေါ်ထပ်မှာလာနေလေတယ်။အောက်ထပ်မှာအိမ်ပေါ်အချို့ရှိနေပေမဲ့ညအချိန်ရောက်တဲ့အခါမှာသူတို့အခန်းတွေမှာနေကြလေတယ်။ခင်မျိုးတွေတရားနင်းနဲ့ပါရောက်တဲ့ဒီအတွေ့အကြုံလေးစင်မှာချိတ်တန့်လို့လို့ကြားလာရတယ်။မရှိမနာပါပဲ။တကားခောက်တန်ကြားရတယ်။ဘာတူလဲ။ငါတို့ပါ။ဒါကြောင့်မမီးအိမ်သားတယောက်အထင်နဲ့တကားဖွင့်ပေးလိုက်တယ်။အပြင်ဘက်ကလေးတန်တူတူနဲ့ပြန်ပြောတဲ့အတန်ကိုတက်တဲကြားရတယ်။အပေါ့ဝါမှာလူနှစ်ယောက်ရန်နေရယ်။ဦးကောင်းဘက်မှာအဝတ်တွေချုံထားတာကြောင့်ဘာတူဘဝမမသိရ။ငါတို့တော့မမှတ်မိတော့ဘူးလား။ခင်မျိုးတွေဘာလို့ရမှမသိဖြစ်နေစင်မှာရှင်းနေသူနှစ်ယောက်ကခြုံထားတဲ့အဝတ်တွေကိုဖယ်ချလိုက်တော့ခင်မျိုးတွေလန့်သွားတယ်။ဘာလို့လဲဆိုတော့အခန်းဘဝမှာရင့်နေသူတွေမှာတခြားမဟုတ်တေဆုံးသွားကြပြီဖြစ်တဲ့ဥဆန်ကျော်နဲ့ဒေါ်ဝီတို့ဖြစ်လေတယ်။သူတို့နှစ်ယောက်ဟာခင်မျိုးတွေရဲ့ယောက်ျားကျော်ဝီရဲ့မိဘတွေဖြစ်လေတယ်။ကျော်ဝီနဲ့လက်ထပ်ပြီးစာမောင်းတော့မှရှိရဲ့သူတို့အိမ်မှာလာအတော်ကြာတဲ့အတူနေခဲ့ပူတယ်။နောက်ပိုင်းခင်မျိုးတွေကိုလည်းမရနရဏီတင်ကဆိုင်ကိုနေထိုင်ပေမဲ့တခါတည်းမောင်းတော့နေမှာတွားရောက်နေထိုင်ခဲ့ကြတယ်။နောက်ပိုင်းရှေးစင်းနောက်စင်းဆိုသလိုဦးစံကျော်နဲ့ဒေါ်ဝီတို့တည်ဆုံသွားကြတယ်။ထို့အခါကြံခဲ့တဲ့ဥစ္စာပစ္စည်းတွေကိုတားဖြစ်သူကြော်ဝင်နဲ့သမီးဖြစ်သူခင်မေတီတို့ကခွဲဝေယူရတယ်။အခုတော့အမူရတဲ့ပစ္စည်းတွေလည်းမရှိတော့ဘူး။နေငါတို့မှတ်မိသေးရဲ့လား။ခင်မျိုးတွေမှာအကြောက်လန့်တခြားနဲ့တကားကိုစောင့်ပိတ်လိုက်တယ်။သူမအော်တန်ကြလို့ဦးမင်းတင်ထွက်လာတယ်။ခင်မျိုးတွေဘာဖြစ်တာလဲ။ဦးမင်းတင်ရောက်လာတော့ခင်မျိုးတွေတကားပြန်ဖွင့်လိုက်တယ်။ခင်မျိုးတွေကညင်ခဲ့တဲ့အကြောင်းတွေကိုပြန်ပြောပြလိုက်တယ်။တည်သွားတဲ့ကိုကျော်ဝေရဲ့အဖေနဲ့အမေရောက်လာတယ်။ဘယ်လိုလုပ်မလဲဖေ။ဒီအကြောင်းတွေကိုဘယ်သူမှသိလို့မဖြစ်ဘူး။ဒီကိစ္စတွေကစာရူးတွေကနိုင်တယ်။ဒီမှာလာပြီးအလူခံသွားတဲ့စာရူးတွေကဗုဒ္ဓဘာသာကြောက်လန့်ကောင်းတွေမှာနေရတဲ့။ငါတို့သွားတွေ့ပြီးအကူအညီတောင်းရမယ်။အဖေတဘောပဲဒီအတိုင်းသာဆိုရင်တော့မကြခင်တေးရတော့မှာပဲအဲ့လိုတာမင်မီနောက်တနေ့ညနေပိုင်းမှာဗုဒ္ဓမော်ဘက်ကိုတားဖားနှစ်ယောက်သွားကြသေးတယ်ကျောင်းလိုင်ကောင်းရှိအောင်ရောက်တော့လိုင်ကောင်းထဲမှာထိုင်နေတဲ့စာရူးကြီးနဲ့တွေ့ရတယ်ခမရတို့ရောက်လာပြီလားခမရတို့လာမယ်ဆိုတာသိလို့စောင့်နေရစာရူးကြီးစီမှာအကူအညီတောင်းဆရာရှိလို့ပါသမလုံရောက်နေတဲ့ဝိညာဉ်တွေကမကြိမ်နဲ့လို့ခြောက်လန့်နေတာဖြစ်မှာပေါ့ကြာလာရင်ခမရတို့အသက်အနည်းရရှိလာလိမ့်မယ်ဝိညာဉ်တွေကစေဝါအစီအရင်ကိုကြောက်ရွံ့ကြတယ်ခမရတို့နှစ်ယောက်တိတ်ထိတ်ရှိတဲ့စီကိုတောက်ထားရင်တော့သူတို့မလာရဲတော့ပါဘူးဒါဖြင့်လည်းအဲ့ဒီစီကိုအမြန်ပေးပါစာရူးကြီးတွေလိုအပ်တာတွေကိုနောက်တနေ့လာပို့ပေးပါမယ်တခုတော့ရှိရဲ့နော်အဲ့ဒီစီတောက်လိုက်ပြီးရင်တော့ဘဝတစ်ပါးရောက်နေမိတ်ဟောင်းဆွေအောင်နေတွေ့ရလိမ့်မယ်ဒါပေမဲ့မစိုးရိမ်ပါနဲ့သူတို့ကအန်ဒီရမပေးနိုင်ပါဘူးစာရူးကြီးကလွေအထဲမှာရှိတဲ့ဆေးအချို့ယူပြီးရေနဲ့ဖြော်ပြီးတိုက်လိုက်လေတယ်။တောက်ပြီးမကြခင်မှာပဲနှစ်ယောက်စလုံးတတိမိတ်လဲကြသွားလေရဲ့။ဦးမင်းရဲ့အခန်းထဲမှာလူဆုံတက်ဆုံရှိနေရဲ့။ဦးမင်းရဲ့အပြင်ဦးပန်ကောင်ညီမရန်ကုန်ကကခဏရောက်လာတဲ့စုံတော့ကြော်စွာပါရှိလေရဲ့။ဦးမင်းတင်တဲ့ခင်မျိုးတွေကိုပြန်ရောက်မလာကြောင်လိုက်ရှာလေရာထွန်းအောက်ခံပြောင်းသွားတော့ကသူစည်းသွားချက်ကပြန်တွေ့ရတဲ့နေရာတစ်ဝိုက်မှာပဲ။ဦးမင်းတင်တို့တာဖာစီသွားတဲ့ချက်ကိုပြန်တွေ့ရတယ်။ဒါကြောင့်ဗုဒ္ဓမော်တဝိုင်းလိုက်ရှာပေမဲ့အစားအနာမတွေ့ရ။ထိုနေရာမှာရောက်နေတဲ့ဆွေစာရူးကြီးလည်းမရှိတော့ပဲ။နှစ်ယောက်စလုံးပျောက်သွားတာဆိုတော့ရှည်ရဲစင်းမိတည်သွားရမျိုးတော့ဟုတ်မှမထင်ဘူး။ကျွန်တော်အထင်ပြောရရင်တော့အခုဖြစ်နေရပြီကတကူကူနဲ့ဆက်ဆက်နေရ။ပြီးတော့တေးကြသွားအောင်ကျွန်တော်တို့ဖန်းထားတဲ့သူခေါ်ပြီးမေးချင်ရော။ဒါကြောင့်ဦးမင်းဟန်ကအပြင်ဘက်မှာရှိတဲ့ပလေးတယောက်ကိုတကူကူလမ်းပြောလိုက်ရာအတန်ကြာတော့လက်ထိတ်ကတားလူတယောက်ကိုခေါ်လာတယ်။ထွန်းအောက်ခံပဲဖြစ်လေတယ်။ကျုပ်ကဘာလို့ဖမ်းပြီးတော့ခေါ်ထားလဲ။အပေါ်ရပြောမနေနဲ့ထွန်းအောက်ခံ။မင်းကိုဖမ်းတာကကျုပ်ကိုတက်တဲ့အမှုနဲ့ဖမ်းတာ။ငါတို့စီမှာတက်တဲ့ကန့်ဆက်လက်တွေရှိတယ်။မင်းအခန်းထဲမှာဖွက်ထားတဲ့ရန်ကောကပါစယ်လုံးနဲ့ပို့ပေးလိုက်တဲ့ကစားစရာတနက်အပါဝင်ပေါ့။အဲ့ဒီညတွေ့တဲ့လူမဲတွေကခင်ဗျားတို့ပဲမဟုတ်လား။ကောင်းငိတ်ပြလိုက်တယ်။ဒါပေမဲ့မင်းကိုကြီးစံအစ်စ်ထက်ပြီးမတက်ခဲ့ပါဘူးမေရီကြော့စီယာစိန်တွေကခမည်းစီကိုဘလို့ရောက်နေရလဲမင်းသိချင်ငါပြောပြမယ်
မေဝီကျော်ကသူ့မှာအန်ဒီရဲ့ရှိမှန်သေးရောငါ့အကူညီတောင်းတယ်တကယ်လို့သူတခုခုဖြစ်သွားရင်သူဖွက်ထားတဲ့နေရာစိန်နေယူပြီးသူ့မိဘတွေစီပြန်ပို့ပြီးပေါ့အကူညီတောင်းတာဒါကြောင့်သူသေးသွားတော့သူပြောထားခဲ့တဲ့နေရာစိန်နေကိုဝင်ယူထားလိုက်တာလေဒါကြောင့်မင်းတို့ဝင်ရှာတော့မတွေ့တာပေါ့မေဝီကျော်ကဘလို့ဖြစ်ပြီးသေးရလဲတစိသေးရရောက်လာပြီးတက်လို့သေးတာထင်ပါတယ်အဲ့လိုရောက်လာဦးမင်းတရားမိစ္ဆာနှလုံးစီတွေပြီးခဲ့တာမဟုတ်လားဒါပေမဲ့သူ့ကျွန်တော်တို့မတက်ဘူးမင်းကိုယ်တိုင်တက်လို့သေးရတာတက်ရတဲ့အကြောင်းကနှစ်ချက်ရှိရယ်တစ်ချက်ကသူ့စီမှာရှိရယ်စိတ်တစင်စားလို့ခြင်းလို့နောက်တစ်ချက်ကကြော့ဝင်နဲ့ဖောက်ပြန်အောင်ရှန်နှိုးထားပြီးတက်ခဲ့တာခမည်းစိတ်ကူနဲ့မှန်းပြောမနေနဲ့ကျုပ်ကညဘက်ရောက်အိမ်မမနေဘူးလောင်ကစားဝိုင်းလုပ်တဲ့အိမ်မပဲရောက်နေရဒါပေမဲ့မေရီကျော်တရညာမင်းပြန်သွားတာကိုတသက်ခံမဲ့သူတွေရှိတယ်။ညာဦးပိုင်းမှာဦးမင်းတရားကြောက်စရာကောင်းတဲ့မိစ္ဆာမျက်လုံးစေကိုမေရီကျော်ပေးခဲ့တယ်။စေးတော့ပြီးတော့တူယူတူရန်ဖြစ်နေတော့မင်းပြန်ရောက်လာပြီးတရက်တက်သွားလို့ပုံစံမျိုးနဲ့တတ်သွားတာ။မင်းမသိသေးတဲ့အချက်ကဝိညာဉ်တွေကလူတယောက်ကိုပူကပ်ပြီးတတ်ရင်သာရတာ။သူတို့ကြီးတတ်လို့မရကြဘူး။ဘာလို့လဲဆိုတော့မိကုန်းငွေလိုမြူမောင်းလိုအကောင့်ထဲမရှိလို့ပဲ။ခင်ဗျားဘာလို့တိတိကျကျပြောနိုင်တာလဲ။မေရီကျော်တည်သွားပြီးတဲ့နောက်မှာသူ့ဝိညာဉ်နဲ့တွေ့ပြီ။သူကဘာလို့ဒီနေရာမှာရှိနေသေးရလဲဆိုတော့စိတ်တဆင်စားအောင်သူ့မိဘရဲ့လက်ထက်ရောက်ပြန်ဖို့မပေးရသေးလို့ပဲ။တကယ်လို့မင်းနဲ့တွေ့ချင်းလဲညအချိန်အောင်ခေါ်ပေးလို့ရတယ်။အဲ့လိုတွေ့ရင်တော့သူ့ဘသူတက်တယ်၊ဘယ်ပုံဘယ်နည်းတက်တယ်၊တတလက်နဲ့ပစ္စည်းကရိယာဘမဖွက်ထားတယ်ဆိုတော့သေချာပြောပြပေးလိမ့်မယ်။ကျွန်တော်မှားခဲ့ပါတယ်။မင်းမှားခဲ့တာရဲ့မှာအစိုးဆုံးပြောရအောင်မယ်။ညီမမအိတ်ထဲမှာပါလာတဲ့တစ်တာငယ်တကူစပွဲပေါ်တင်ပြီးအဖုံးဖွင့်ပြလိုက်တယ်။ဒါမေရီကျော်ရဲ့စိတ်တွေမဟုတ်လား။ဟုတ်ပါတယ်။ဒါပေမဲ့အစ်စ်တွေတော့မဟုတ်ဘူး။မေရီကျော်မိဘတွေကသူ့သမီးမျက်နှာမငယ်ရအောင်စိတ်တစင်စာလက်ဖွဲ့ပေးလိုက်ပေမဲ့အစ်စ်တွေမဟုတ်ဘူး။စိတ်အစ်စ်တွေကသူတို့စီမှာပဲရှိပါတယ်။ငါမေရီကျော်မိဘတွေနဲ့တွေ့ပြီးပြီ။ဒီအကြောင်းတွေကလည်းသူတို့ပြောလိုက်လို့သိတာ။ဘာလို့ဒီလိုလုပ်တာလဲ။ညနေစိမ်းတွေကြတဲ့မှာလိုက်နေရမယ်သူ့တမီးအတွက်စိတ်မချလို့ဖြစ်မှာပေါ့အခုသူတို့ထင်တာတဲ့အတိုင်းဖြစ်လာတာမဟုတ်လားဒီလိုမှန်းသိရင်မလုပ်ခဲ့ပါဘူးဗျာတကယ်တော့မင်းတို့မိသားစုတွေကသူတပားရဲ့ပစ္စည်းကိုလိုချင်တယ်နှီးအမျိုးမျိုးနဲ့စူးစားခဲ့တယ်ဒါအပိတ်စာမျက်စောင်းနဲ့ထိုးကြည့်တာအခုတော့မင်းတို့အကုသိုလ်မျက်စောင်းတွေကပြန်ပြီးဝိုင်းကြည့်နေတာခံရပြီကံတရားလို့သာသဘောထားလိုက်ထိုနောက်ပလိတ်တွေကထွန်းအောက်ခါလက်ထိတ်ခတ်ပြီးရတော့ခေါ်သွားကြတယ်။ဒီအမှုကလက်စမတက်သေးဘူးမဟုတ်လား။မတက်သေးပါဘူး။လူတက်ဖို့ကြံပေါ်ကြံမဲ့ဖြစ်တဲ့ဦးမင်းတင်တို့တားဖောက်ရှာရအောင်မယ်။သူတို့ဇလန်းဆောက်ခဲ့တဲ့နေရာမောင်းတော်ဆိုတော့အဲ့ယူပြန်သွားရမယ်။အတော်ပဲမောင်းတော်ပဲသွားရင်တော့ကျွန်တော်ပါလိုက်ခဲ့မယ်။မောင်းတော်လည်းမရောက်ဘူးသေးဘူး။နောက်တစ်ချက်ကညီမောင်နဲ့လိုက်တော့လေပညာရတာပေါ့။စုံတော့ကြစွာဝင်ပြောပြီးရတော့စကားဝိုင်းတင်လိုက်ကြတယ်။မင်းတင်တဲ့ခင်မျိုးတွေတာဖာမှာဘယ်နေရာရောက်နေမှမသိရအခုရောက်နေတဲ့နေရာမှာအဆောက်အဦတခုတော့မဟုတ်ကြောက်ကူနေတူတဲ့လှိုင်းကောင်းတခုတွေကတနေရာဖြစ်လေတယ်လှိုင်းပုတ်တန်တွေနဲ့ဆက်လီတန်တွေကိုကြားနေရတယ်နှစ်ယောက်စလုံးလက်ပြန်ကျုပ်ထုတ်ထားအောင်မကပဲခြေရောက်ကိုပါခြေနှောင်ထားတာကြောင့်မလုံနိုင်မီကူအတွင်မရလူတယောက်ထွက်လာတယ်စာရူးကြီးပဲတည်ပြီးဖြစ်လေတယ်ခမရကျုပ်တို့တာဖာဘာလို့ဖမ်းတာလဲစာရူးကြီးကဘာမှမပြောပဲကြောက်တုံးပေါ်ဝင်ထားလိုက်တယ်။ခမည်းကျုပ်ကိုမှတ်မိလား။တခါကျုပ်စီကစေးတောင်းတော့မိစာမျက်လုံးစေးပေးလိုက်တယ်လေ။ဒါပေမဲ့ခမည်းမကောင်းတဲ့နေရာမှာအတုံးချရတယ်။လူတက်ခဲ့ရမဟုတ်လား။ဒါရီကခမည်းနဲ့ပါဆိုင်လို့ကျုပ်တို့ဖမ်းလာတယ်။ကျုပ်နဲ့တော့မဆိုင်ပါဘူး။မကြခင်တော့ဆိုင်တဲ့သူတွေရောက်လာပါလိမ့်မယ်။အဲ့ဒီအချိန်မှာနောက်ထပ်လူ3-4ယောက်ရောက်လာတယ်။မင်းတို့ဘာတူလဲခမရကျုပ်တို့မသိပေမဲ့ကျုပ်တို့ကတော့ကောင်းကောင်းသိတယ်ခမရတို့တာဖာနဲ့စိတ်ရင်းရှင်းစရာရှိလို့တကယ်ဆိုရင်ခမရတို့တာဖာ3ယောက်စလုံးဖမ်းကျင်တာဒါပေမဲ့တယောက်ကပလိတ်တွေဖမ်းမိတော့လို့မတက်နိုင်တော့ဒါပေမဲ့လူ2ယောက်တော့တက်ခဲ့အားဆိုတော့ကျိုးစင်တက်ရောင်ရလဲပြီးဘာမှမရှိနိုင်ဘူးမင်းဘာတူလဲထိုခါရဲ့နေသူကအုတ်ထိုင်အဝတ်ကိုဖယ်လိုက်တယ်ကျုပ်ကမမိရဲ့မဟုတ်လားကျုံနာမယ်ထွန်းဆန်လို့ခေါ်တယ်ခင်မေတီရဲ့ယောက်ျားလေခမည်းသမီးခင်မျိုးနဲ့လက်ချက်နဲ့တည်ခဲ့ရတဲ့ဥဆန်ကြောင့်နဲ့ထော်ဝေးဆိုတာကျုပ်ရဲ့ယောက်ခမရဖြစ်တယ်လို့တားခြင်းလည်းမကင်ဘူးကျုပ်ရဲ့ကျေးဇူးရှင်တွေသိရလားဥ
ဦးစံကြောင့်နဲ့တော်ဝေတော့ဟာသူတို့နဲ့ဆွေမျိုးသားချင်းမကင်းနဲ့ထုံးစံကိုငငယ်ကလေးကပြုစုဆောက်ရှောက်ပေးခဲ့ကြတာအရွယ်ရောက်လာတော့ခင်မေတီနဲ့မေတ္တာရှိတာကြောင့်သူတို့ကိုယ်တိုင်လက်ထပ်ပေးခဲ့ကြတာနောက်တော့ကြော့ဝေကခင်မျိုးသွယ်နဲ့အိမ်နောက်ကြပြီးအိမ်ကြီးပေါ်ရောက်လာတယ်ခင်မျိုးသွယ်ကယောက်ျားဘက်ကအမွေလိုချင်တာကြောင့်ဦးစံကြောင့်နဲ့တော်ဝေတို့အစိတ်ခတ်ပြီးတက်ပြက်ခဲ့တာခမရတို့လက်စားချေပုံလူတယောက်လွတ်ထားပြီးတရင်အမြဲစုံစမ်းနေရဒီမှာကြည့်လိုက်အနားမှာရှိနေသူတယောက်ကမျက်နှာပေါ်အဝတ်ကိုဖယ်ပြလိုက်တယ်ညီမောင်အိမ်ဘက်မှာအလုလုနေရဲ့ထွန်းခါဖြစ်လေဒါအကူထွန်းခါပဲသူကအမြဲတမ်းတရင်ပို့ပေးနေတာကျုပ်ရဲ့ကျေးဇူးရှင်မိဘတွေတည်တော့ခမရတို့ခိုးယူသွားတယ်လယ်ဆွဲရပမာလဲငါယူသွားတာမှမဲသူတို့နဲ့အတူနေဖို့အတွက်ငါအကူပေးလိုက်ရတယ်အဲ့လယ်ဆွဲကသူတို့လက်ထဲမှာပဲရှိပါတယ်ကောင်းပြီလေဒီကိစ္စကိုနောက်မှစုံစမ်းရမယ်ကျုပ်တို့ပိုင်းနဲ့လယ်ဆွဲတော့ပြန်ယူရမှာပဲငါတောင်းမှန်ပါတယ်ကွာငါမတက်ပါနဲ့ထုံးစံကသူ့လူတွေကိုချက်ပြလိုက်ရနှစ်ယောက်စလုံးပါးစပ်တွေမှာအဝတ်စီလိုက်တယ်ထုံးစံတို့ကဦးမင်းတွေနဲ့ခင်မျိုးတွေတို့ကျုပ်တို့ရဲ့သားနဲ့စက်လီဝမ်းတွေကိုထည့်ပြီးအပေါ်အဖုံးပြန်ပေးထားလိုက်တယ်အတန်ကြာတော့ပင်လဲကန်းချီဘက်ကိုရောက်လာတယ်သူတို့ကအပြင်ဘက်ကိုရောက်တာနဲ့ပင်လဲရကျုံတကျုံရှိအောင်ခုံမောင်းကြတယ်။သူတို့ဆက်လေထွက်လာပြီးမရှိမနာမှာပဲ။မနီမဝေးကဆက်လေတစ်စင်လိုက်လာတယ်။နေဝင်ကြရောက်တဲ့အခါမှာကျုံကြရဲရောက်သွားကြတယ်။ထိုနေရာရောက်တာနဲ့ဦးမင်းတင်နဲ့ခင်မျိုးတွေတို့ခြေရောလက်ပါကျူးတုပ်ပြီးခြေရဲပစ်ချလိုက်ကြတယ်။အဲ့လိုပြုလုပ်ပြီးဆက်လေကိုအတော်ဝေးရောက်တဲ့အထိဆက်မောင်းသွားပြီးမှတနေရာမှာရက်တန်ထားလိုက်တယ်။အတော်ကြတော့နောက်ကလိုက်လာတဲ့ဆက်လေကပင်လဲပြင်မှာပဲရှိသေးတယ်။ထိုဆက်လေးပေါ်မှာတော့ညီမောင်စုံတော့ကြောက်စားတော့ပါဝင်မောင်တော့ကတည်းကပလေးအချို့ပါလာတယ်ဆက်လေးနဲ့စင်ရှင်ကမ်းပြီးတော့ထုံးစံတို့ငါးယောက်ကိုလက်မြောက်ခိုင်းတယ်ထုံးစံဆိုတာဘာတူလဲဦးမင်းတင်နဲ့ခင်မျိုးတွေတို့ပမာလဲကြုံမသိဘူးခမရသူတို့ဖမ်းနေဆိုတာကျွန်တော်သိပြီပြီခမရမိမခင်မေတီနဲ့လည်းတွေ့ခဲ့ပြီပြီနောက်တစ်ခုကဦးမင်းတင်ကိုဖမ်းဖို့ကူညီခဲ့တဲ့စာရူးကြီးကိုလည်းစကမ်းမှာခေါ်ထားပြီပြီတယ်လေခြေလန်းတက်ပြီးတော့လက်မြင်နေသူတွေပါလားဒီလောက်တိနေမှာတော့ကျုပ်ဘာလို့လူယုံမာတွေတက်ချင်နေရဆိုတာလဲတီးပြီးလောက်ရောပေါ့ဒီလောက်တိနေမှာတော့တခုမေးပြစေကျုပ်ရဲ့ကျေးဇူးရှင်တွေစီကဦးမင်းတင်ခိုးယူသွားတယ်တာကွိုက်လေဆွဲရောဗမာလဲကျွန်တော်စီမှာရှိပါတယ်အချိန်တန်တော့ပြန်ပေးမယ်ဒါဖြစ်ကျေနပ်ပြီကျုပ်ကျေးဇူးရှင်တွေတက်သွားတယ်လူယုံမာတွေရောကလစားချီရလို့ကျေနပ်ပြီခမရဝတ်တရားရှေ့တိုင်းဆောင်ရွက်ကြတော့ထိုနောက်ပလေးတွေကထုံးစံတို့ငါးယောက်စလုံးလက်ထိတ်ခတ်ပြီးခေါ်ဆောင်သွားကြတယ်။နှီးမောင်တို့ကတော့ဦးမင်းတင်တို့တာပါအောင်လိုက်ရှာပေမဲ့မတွေ့ရတော့ဘူး။ရေစီးကျန်းတာတခြားညနေပိုင်းလေထန်ပြီးလှိုင်းပူကြီးလာတာကြောင့်ပင်လယ်ရေအောက်ကိုကျိုးတုပ်ရတာနှမြုပ်သွားတဲ့လူနှစ်ယောက်ကိုတော့ဘလို့မှရှာဖွေမတွေ့နိုင်တော့ဘူး။ဦးမင်းဟန်ရုံခဲမှာနောက်တစ်ကြိမ်ဆုံတဲ့အခါမှာတော့ဦးမောင်လုံးနဲ့ခင်မျိုးနယ်တို့တာပါပါရောက်နေတယ်။နှီးမောင်ကသူတည်းရဲ့အချက်လက်တွေကိုအကျဉ်းချုပ်ပြီးပြောပြလိုက်တယ်။ဒါထက်မေးရအောင်မယ်။ဦးစံကျော်တို့ပိုင်းနဲ့တာကွိုက်ကြောက်လဲဆရာဗမာလဲ။စုံတော့ကြော်စွာဝင်မိလိုက်တယ်။အဲ့လိုမေးတော့ဦးမောင်လည်းပြောပြတယ်။ဒီလဲဆွေကကျုပ်စီမှာရှိပါတယ်။မင်းတင်ကတည်သွားတဲ့သူ့မိမပစ္စည်းဖြစ်လို့တင့်တော်ရင်စိနဲ့ဝယ်ပါလို့ပြောရတဲ့ကျုံမိမတော်ဝယ်ပေးခဲ့တာ။အခုလိုမတန်ရှင်းမဲ့ဒီမှာတော့မလို့ချင်တော့ပါဘူး။သက်ဆိုင်ရာတွေကိုပြန်ပေးပါမယ်။ကိစ္စတွေရှင်းလင်းသွားတဲ့အခါမှာနရဏီတင်ကဆန်ကိုပြန်လာကြတယ်။နောက်တည့်ရက်မှာတော့လေဆွေးကိုယူဆောင်ပြီးနီမောင်တယောက်မောင်းတော့ကိုသွားလိုက်တယ်။ခင်မေတီနဲ့တွေ့တဲ့အခါမှာအကျိုးကြောင့်ပြပြပြီးတာကွိုက်ကြောက်လေဆွေးကိုပြန်ပေးလိုက်တယ်။အဖေအမေတို့ဘာနဲ့ယေသနာပစ္စည်းကိုပြန်မရတော့ဘူးလို့ထင်နေတာ။အခုလိုပြန်ရတော့ကျေးဇူးတင်ပါတယ်။ဦးထွန်းဆန်တို့အမှုလည်းအတက်နိုင်ဆုံးကူညီပါမယ်။အပြစ်ဒဏ်လျှော့ပေါ်အောင်လည်းအစီရင်ခံစာရေးတင်ပေးပါမယ်။ကျေးဇူးတင်ပါတယ်။ကျမအဖေနဲ့အမေရောကျမအကူပါရှေ့ရဲ့ဆက်တက်ခဲ့လူရောကလစားချိန်ဝင်ရလို့ကျမချိန်နေပါပဲအပြစ်တန်ကတော့ကြာသမျှခံရမှာပါလို့ဝမ်းနည်းတဲ့လေတံမျိုးနဲ့ပြောလိုက်တယ်ထို့နောက်မှာတော့စစ်တွေကိုပြန်ခဲ့တယ်နရဏီတင်ကားဆိုင်ကိုပြန်ရောက်သွားတော့သူကူညီရဲ့ကိစ္စတွေပြီးသွားတာကြောင့်ဦးမောင်လင်းနဲ့တွေ့ရတယ်ကျွန်တော်ကူညီရဲ့ကိစ္စတွေပြီးသွားပြီဆိုတော့ပြန်လို့ရပြီလားခုလိုကူညီပေးတာကျေးဇူးတင်ပါတယ်ကျုပ်တို့ဤသားဆိုရင်တော့အသက်ရှင်မှုတော့ခက်ခက်ခဲခဲပဲဒါထက်တလဆနဲ့အကူညီတောင်းပြစီရောအခုဆိုရင်ဒီအိမ်မှာကျုပ်တို့တာဖားနှစ်ယောက်ပဲခြံတာဆိုတော့နေလို့လည်းမသင့်တော့ဘူးဒီအိမ်ကိုရောက်ချပြီးတော့ရန်ကုန်မှာပြောင်းနေဖို့စိတ်ကူးရှိရမှုကူညီပေးပါဦး
ဟုတ်ကဲ့ကျွန်တော်ကူညီပေးနိုင်ပါတယ်။တရားမပြောင်းခင်မှာမကြုံမလို့တဲ့ဘဝရောက်နေတဲ့တွေအတွက်ကုသကောင်းမှုတွေတော့ပြုလုပ်စီခြင်းပါတယ်။ဒါတော့မောင်နှမသဘောကျတယ်လို့စီစဉ်ပါကြုတ်ခွင့်ပေးပါတယ်။ဒါကြောင့်ဥပန်ကောင်းတဲ့တိုင်မင်းမင်းတန်ကာတွေပြင့်မင်းစွန့်ကြွေးစဉ်တင်ငယ်ပြိခရာတွေကတ်လို့ခြင်းအမြအတန်းဝေခြင်းတွေပြုလုပ်ပေးကြတယ်။ထိုညရောက်တော့နှီးမောင်းတဲ့ဥပန်ကောင်းတို့ကအောက်ထပ်မှာရှိနေစဉ်အမောင်ရိပ်ထဲမှာရင့်နေကြတဲ့မမဲတဲ့တန်နှစ်ယောက်ကိုတွေ့ရတယ်။ယောက်ျားတစ်ယောက်မိန်းမတစ်ယောက်ဖြစ်လေတယ်။တကူလုံးရေရီဆွဲရှုနေပြီးကျိုးစားတွေကတွေးလောက်ကြနေတယ်။ရုပ်စင်းအင်္ကောင်တေးချမမြင်ရပေမဲ့ဥမင်းတဲ့နဲ့ခင်မျိုးတွေတို့ဖြစ်မယ်လို့ထင်မိကြတယ်။နောက်တော့အမောင်ထဲကိုပျောက်ကွယ်သွားလေတယ်။နောက်တစ်ပတ်ခန့်ကြာတဲ့အခါမှာတော့ရှန်ကုန်ပြန်ကြလေတယ်။ဥပန်ကောင်းနဲ့စုံတော့ကြော်စားကိုလည်းပြန်လိုက်လာတယ်။သင်မောပေါ်ရောက်တော့သူတို့နှစ်ယောက်ကတခန်း၊ခင်မျိုးနယ်တို့တားဖားတခန်း၊ညီမောင်ကတခန်းယူတယ်။ညောင်ဥပန်အချင်းရောက်တော့သင်မောကုန်းဘက်တနေရာမှာချပေးထားတဲ့စပွဲကိုထွက်ထိုင်ကြတယ်။ညီမောင်နဲ့ခင်မျိုးတွေတို့ကစပွဲတစ်လုံးနဲ့တီးကြထိုင်ပြီးစကားပြောနေကြတယ်။ကိုတော့နှွေတော့တခါရဲပါလားသိပ်ပြီးဝမ်းတာပဲ။စိတ်ထဲရှိလို့ပြောတာဟုတ်ရဲ့လား။တက်လိုက်ပြီးရှုပ်နေရလို့မထင်မိဘူးလားမထင်မိပါဘူးကိုချစ်တဲ့သူနဲ့ရှုပ်တာပဲတက်တလုံးအရှုပ်တရားမထွက်နိုင်လေကောင်းလိမ့်မယ်ဟိုရောက်ရင်ရောဘယ်လိုစီစဉ်မှာလဲနှွေတို့အတွက်နေရာထိုင်ခင်းတွေစီစဉ်မိရင်နှွေနဲ့လက်ထပ်ဖို့စီစဉ်မယ်လေနှွေနဲ့ဝေးပြီးမနေစင်တော့ဘူးကျမမောင်တဘောကြတယ်လို့စီစဉ်တာကိုလက်ခံပေးပါပါထို့နောက်နေမှာကချစ်သူလက်လေးနဲ့ဘက်ကိုစုပ်ကိုင်းထားလိုက်တယ်ကပလီပင်လေပြင်မှာတော့ကံယူရန်သွားတင်မော်ရကံယူရန်အတိုင်းတောင်ဘက်ကိုခုံမောင်းနေရလမ်းရောက်ထွက်လာပြီဖြစ်တာကြောင့်ပင်လေမျက်နှာပြင်ပေါ်မှာငွေရောင်တွေတောက်ပါနေရလေကကြမ်းတမ်းခြင်းမရှိပဲပုံမှန်လေးကြိုက်ခိုင်နေရဒါကြောင့်လှိုင်းမျက်နှာပြင်လမ်းမှာကြမ်းတမ်းခတ်တန်ခြင်းမရှိညီမောင်နဲ့ခင်မျိုးတွေတို့စစ်သူနေရာရဲ့ဘဝလမ်းမှာလဲတာယာချောမွေ့မှုတွေနဲ့ဖြတ်တန်းကြမှာဖြစ်လျာတန်ခင်းလန်းလို့ရှိချပြီတော့မှာအသေးအချာပဲဖြစ်ပြီးတော့တယ်ဒီနေ့ညမှာတင်ဆက်ပေးသွားတဲ့အဖိတ်စာမျက်စိမှောက်နားဆင်ပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်